ကျေးဇူးတော်ကိုအထူးချီးမွမ်းပါတယ်ဒီနေ့မှာဘုရားရဲ့နှုတ်ကပတ်တော်ကိုဆေးလွတ်ခွင့်ရတဲ့အတွက်ကြောင့်မလို့ဘုရားကိုသိကျေးဇူးတင်တယ်ကျွန်မချစ်ရတဲ့မိဘညီကိုမမတယောက်ချင်းစီတိုင်းဟာလည်းဘုရားရဲ့နှုတ်ကပတ်တော်ကိုခံယူဖို့အတွက်အစဉ်သင့်ဖြစ်နေပြီဆိုတဲ့အရာကိုကျွန်မယုံကြည်ပါတယ်အဲ့တော့ဒီနေ့မှာကျွန်မဝင်ရမယ့်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတန်ရှင်းသောဝိညာဉ်တော်မီးရဲ့အရှိန်ကိုမငြိမ်းစေနဲ့ဆိုတဲ့နှုတ်ကပတ်တော်ဖြစ်တယ်ဒီအရာကတိတ်အရေးကြီးပါတယ်အခုလိုခဲရင်ဆုပ်တဲ့ကာလမှာယုံကြည်သူတွေတယောက်နဲ့တယောက်ကျမတို့စုယုံလို့မရဘဲနဲ့တယောက်တကွဲစီဖြစ်နေတဲ့အချိန်ကာလမှာဒီနေ့ကျမတို့အသက်တာထဲမှာဆန်းစစ်ရမယ့်အရာကငါရဲ့အထဲထဲမှာတန်ရှင်းသောဝိညာဉ်တော်မီးရဲ့အရှိန်နဲနေပြီလားဒါမှမဟုတ်ငြိမ်းနေပြီလားဒါမှမဟုတ်တိုးပွားနေပြီလားဆိုတဲ့အရာကိုဆန်းစစ်ဖို့ရန်အတွက်အချိန်ကာလဖြစ်ပါတယ်ယုံကြည်သူတော်တော်များများကတော့ဒီအချိန်မှာကြောက်ရွံ့နေတဲ့သူရှိပါလိမ့်မယ်ဝမ်းနည်းနေတဲ့သူရှိပါလိမ့်မယ်ဒါမှမဟုတ်ကိုယ့်ရဲ့စီးပွားရေးအခြေအနေထဲမှာကြာရှုံးနေတဲ့သူရှိသလိုဝမ်းမြောက်နေပြီးတော့တကယ်ကိုကောင်းစားနေတဲ့သူတွေလည်းရှိပါလိမ့်မယ်ဘလို့အခြေအနေပဲဖြစ်နေပါစေအသက်တာထဲမှာကာယပိုင်းဆိုင်ရာတွေမှာဘလောက်ပဲကောင်းစားနေပါစေဒီဝိညာဉ်ပိုင်းဆိုင်ရာမှာတိုးတက်မှုရှိရလားဝိညာဉ်တော်ဖခင်နဲ့နေ့ရက်အစဉ်အတိုင်းမှာငါဟာသွားလာတော်သူဖြစ်ရလားဆိုတဲ့အရာကိုဆင်ခြင်ဖို့အတွက်ဖြစ်တယ်အထဲထဲမှာဝိညာဉ်တော်ဖခင်နဲ့မပြည့်ဘူးဆိုရင်ကျိန်းတဲ့အရာတစ်ခုကဒီလောကနဲ့ဆိုင်တဲ့အရာတွေကျမတို့အသက်တာထဲမှာပြည့်ဝနေမှာဖြစ်တယ်ဒါမှမဟုတ်မာနနဲ့ဆိုင်တဲ့အရာတွေဒါမှမဟုတ်ကိုယ့်ရဲ့တက်မှတ်ခြင်းနဲ့ဆိုင်တဲ့အရာတွေကပဲကျမတို့အသက်တာထဲမှာပြည့်ဝနေပါလိမ့်မယ်ဒီနေ့နှုတ်ကပတ်တော်ထဲမှာတော့ဗာပြောထားလေဆိုလို့ရှင်တစ်သက်အခန်းကြီး9အခန်းငယ်19ထဲမှာဝိညာဉ်တော်ရဲ့အရှိန်ကိုမငြိမ်းစေပါနဲ့တဲ့ဒီနေ့ဝိညာဉ်တော်ရဲ့အရှိန်ကိုငြိမ်းစေနေတဲ့အရာတွေကဘာလဲဆိုတော့ဒီနေ့နှုတ်ကပတ်တော်ထဲမှာကျမတို့လေ့လာပြီးတော့ကြည်ရှုဖို့အတွက်ဖြစ်တယ်ဒါကြောင့်မလို့ညီကောင်မမများဒီနေ့မှာနှုတ်ကပတ်တော်ကိုခံယူဖို့ရန်အတွက်ကျမတို့နှလုံးသားတကားကိုကျဲစွာဖွင့်ပါဒီနေ့နှုတ်ကပတ်တော်ကတင့်အတွက်ဖြစ်တယ်တင့်ရဲ့မိသားစုအတွက်ဖြစ်တယ်ဟိုတင့်ရဲ့နော်ပတ်ဝန်းကျင်တစ်ခုလုံးကိုတာပြည့်ဘုရားရဲ့ဝိညာဉ်တော်အားဖြင့်ပြောင်းလဲစေဖို့ရန်အတွက်သွန်းလောင်းမဲ့နှုတ်ကပတ်တော်ဖြစ်တယ်ဒါကြောင့်မလို့ဒီနှုတ်ကပတ်တော်ကိုအကျွမ်းမဲ့ခံယူဖို့ရန်အတွက်အသက်တာအသီးသီးကိုစက္ကန့်အနှံ့ကြရအောင်အသက်ရှင်သောဖခင်ကိုရောကိုယေရှုတင်တယ်ဒီနေ့မှာကိုရဲ့နှုတ်ကပတ်တော်ကိုခံယူဖို့ရန်အတွက်ကျွန်ုပ်ကိုသုံးလို့ကိုရဲ့နာမတော်ကိုချီးမွမ်းပါတယ်တယောက်ချင်းဆိုင်အသက်တာထဲမှာတန်ရှင်းသောဝိညာဉ်တော်နဲ့ဖြည့်ချင်းခံရဖို့ရန်အတွက်ဝိညာဉ်တော်ဖခင်ကြီးမားစွာအလုပ်လုပ်တော်မူပါကိုရဲ့လက်တော်ထဲကိုအနံ့နဲ့နှုတ်ကပတ်တော်ကိုနားလည်နိုင်စေဖို့ရန်အတွက်သားသမီးတယောက်ချင်းဆိုင်ကိုဝိညာဉ်တော်ဘုရားကိုတော့အကျွမ်းမဲ့သွန်သင်ပြသတော်မူပါအချိန်တိုင်းကိုလက်တော်ထဲမှာအနှံ့နဲ့အသက်တာအသီးသီးကိုလက်တော်ထဲမှာစက္ကန့်အနှံ့တဲ့အခါမှာအသက်ရှင်ပြီးမနေ့ရက်နေ့နောင်ကာလမပြောင်းလဲပဲတဲ့တာမို့အတွက်အကောင်းဆုံးသောအကြံစီကိုကြံစီတော်မူသောယေရှုဖခင်မြတ်သောနာမကိုမြည်ပြီးဆုတောင်းစက္ကန့်အနှံ့ကြပါတယ်ဖခင်မြတ်စွာဘုရားသခင်အာမင်အဲ့တော့ဒီနေ့မှာတန်ရှင်းသောဝိညာဉ်တော်နဲ့ဆိုင်တဲ့အကြောင်းအရာတွေကိုကျမတို့လေ့လာမယ်ပြီးတော့တန်ရှင်းသောဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်တွေတန်ရှင်းသောဝိညာဉ်တော်ကိုစာငတ်ခြင်းအပြင်ရရှိလာမယ့်အကျိုးကျေးဇူးတွေပြီးတော့ဓမ္မဟောင်းကာလမှာတန်ရှင်းသောဝိညာဉ်တော်အပြင်ဘုရားသခင်ဘလို့အလုပ်လုပ်ခဲ့တယ်လဲဆိုတဲ့အရာယေရှုခရစ်တော်ရဲ့အသက်တာထဲမှာတန်ရှင်းသောဝိညာဉ်တော်နဲ့အတူဘလို့အလုပ်လုပ်ခဲ့တယ်လဲဆိုတဲ့အကြောင်းအရာတွေကိုကျမတို့လေ့လာပြီးတော့အဲ့ဒီတန်ရှင်းသောဝိညာဉ်တော်မြည်ရဲ့အရှင်ကိုမငြိမ်းစေဖို့အတွက်ဒီနေ့နှုတ်ကပတ်တော်အပြင်ကျမတို့ခံယူကြမှာဖြစ်တယ်အဲ့တော့ကြည့်တဲ့အခါမှာအယုံဆုံးနားလည်ရမယ့်အရာကတန်ရှင်းသောဝိညာဉ်တော်ဟာဘုရားသခင်ရဲ့တကူတော်တသက်မဟုတ်ပါဘူးတန်ရှင်းသောဝိညာဉ်တော်ဟာပုဂ္ဂိုလ်ဖြစ်တယ်အဲ့တော့ကျွန်တော်တို့နှုတ်ကပတ်တော်ကိုတိတ်တိတ်ချာချာနဲ့နဲ့ဆက်ဆက်လေ့လာလိုက်တဲ့အခါမှာနော်ခမီးတော်သားတော်တန်ရှင်းသောဝိညာဉ်တော်ဆိုပြီးတော့၃ပါးနော်ပုဂ္ဂိုလ်၃ပါးကိုတွေ့ရတယ်ဒီပုဂ္ဂိုလ်၃ပါးဟာနော်သူတို့ဟာ၃ဦးဖြစ်နေပေမဲ့လည်းတစ်လုံးတဝတည်းရှိတော်သူတွေဖြစ်တယ်သဘောတညီတညွတ်တည်းရှိတော်သူတွေဖြစ်တယ်၃ပါးတစ်လုံးတဝတည်းရှိတဲ့အတွက်ကြောင့်မလို့၃ပါးတဆူသောဖျားလို့ခေါ်ပါတယ်ဒါကြောင့်မလို့တန်ရှင်းသောဝိညာဉ်တော်ကိုကျမတို့ဟာတစ်ခါတည်းကြားလို့ရှိရင်ဥပိ္ပခာပြုလိုက်မိတဲ့အရာတွေရှိတတ်တယ်သို့တော်ဒီနေ့ကျမနားလေစေခြင်းတဲ့အရာကတန်ရှင်းသောဝိညာဉ်တော်ဟာတိတ်အရေးကြီးတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဒီကဘာကြီးကိုဖန်ဆင်းတဲ့အခါမှာတန်ရှင်းသောဝိညာဉ်တော်ဖျားရှိတယ်ကပောက်ကျန်းခန်းကြီး1အခန်းငယ်နော်1ကနေ3ကိုလေ့လာလိုက်မယ်ဆိုလို့ရှိရင်လေတန်ရှင်းသောဝိညာဉ်တော်ဟာတဲ့ဖျားသခင်ရဲ့နှုတ်တော်အတွက်စကားလာတဲ့အခါမှာရေမျက်နှာပြင်ပေါ်မှာလှုပ်ရှားနေတဲ့တန်ရှင်းသောဝိညာဉ်တော်ဟာဖျားရဲ့နှုတ်ကပတ်တော်တရားစကားနဲ့အတူဒီကဘာမြေကြီးကိုဖန်ဆင်းခဲ့တယ်ဆိုတဲ့အကြောင်းအရာတွေကိုလည်းတွေ့ရပါတယ်အဲ့တော့တန်ရှင်းသောဝိညာဉ်တော်ဟာနော်ဒီကဘာမြေကြီးကိုဖန်ဆင်းတဲ့အကြောင်းအရာတွေကိုကြည့်လိုက်တဲ့အခါမှာနားလည်ရမယ့်အရာကဖန်ဆင်းခြင်းထဲမှာတန်ရှင်းသောဝိညာဉ်တော်ပါနေတဲ့အတွက်ကြောင့်မလို့တန်ရှင်းသောဝိညာဉ်တော်တကိုးသက်မဟုတ်ဘူးပုဂ္ဂိုလ်ဖြစ်တယ်ဆိုတဲ့အရာကိုအရင်ဆုံးနားလည်စေချင်တယ်အဲ့တော့ယေရမိအနာဂတိကျမ်းအခန်းကြီး23အခန်းငယ်23ကနေပြီးတော့24ကိုကျမတို့ကြည့်မယ်ဆိုလို့ရှိရင်
ဒီနေ့ဖခင်ကဘာပြောထားလဲဆိုလို့ရှိရင်ငါသည်နီးသောအရက်၌သာဖခင်ဖြစ်တယ်လို့ဝေးသောအရက်၌လည်းဖခင်ဖြစ်သည်မဟုတ်လို့ဟုထာဝရဘုရားမေးတော်မူ၏ငါမမြင်စေခြင်းကအဘယ်သူသည်မထင်ရှားသောအရက်၌ပုံရှောင်၍နေနိုင်သည်ဟုထာဝရဘုရားမေးတော်မူ၏ငါသည်ကောင်းကင်မြေကြီးကိုနှံ့ပြသည်မဟုတ်လို့ဟုထာဝရဘုရားမေးတော်မူ၏အဲ့တော့ဒီမှာဘာပြောခြင်းလဲဆိုဒီသုံးပါးတလုံးတဝတည်းဖြစ်တဲ့ဖခင်ရှင်ဟာနေရာတိုင်းမှာရှိတဲ့ဖခင်ရှင်ဖြစ်တယ်နော်ဖခင်เจ้าထဲမှာပဲကျမတို့ကိုစကားပြောနိုင်တဲ့ဖခင်ရှင်မဟုတ်ဘူးနီးသောအရက်မှာပဲကျမတို့ကိုအတွေ့ခံနိုင်ပြီးတော့ကျမတို့ကိုစကားပြောနိုင်တဲ့ဖခင်မဟုတ်ပဲနဲ့ဝေးသောအရက်မှာလည်းနော်သမုတ်တရားအစွန်းတစ်ဖက်ကိုရောက်နေရင်တောင်မှဒီနေ့ဖခင်ရှင်ဟာကျမတို့ကိုစကားပြောနိုင်တဲ့ဖခင်ရှင်ဖြစ်တယ်သူရဲ့ဖြစ်ခြင်းတစ်စက်ကလေးမှမပြောင်းလဲသွားဘူးအဲ့တော့ဒီအရာကပြောနေတဲ့အရာကခမီးတော်တယောက်တည်းကိုဆိုလိုနေတာမဟုတ်သားတော်တယောက်တည်းကိုဆိုလိုနေတာမဟုတ်ဘူးတန်ရှင်းသောဝိညာဉ်တော်လည်းပါတယ်ဒီသုံးပါးစလုံးဟာနော်တလုံးတဝရဲဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့အသက်တာထဲမှာနားလည်မဲ့အရာကအဲ့ဒီဖယားကိုအားကိုးတက်ဖွင့်အတွက်လိုအပ်တယ်။နော်တချို့တွေကဘာပြောကြလဲဆိုရင်ငါကကယ်တင်ခြင်းရပြီးနေပြီလေယေရှုခရစ်တော်အပြင်ကယ်တင်ခြင်းရပြီးနေပြီတန်ရှင်းသောဝိညာဉ်တော်ကိုငါဦးစားပေးစရာလိုသေးသလားဆိုပြီးတော့ပြောတဲ့သူအချို့ရှိပါတယ်။ဒီနေ့နားလေစေခြင်းနဲ့တန်ရှင်းသောဝိညာဉ်တော်ဖယားမပါဘူးဆိုရင်ယေရှုခရစ်တော်ဟာဖယားသခင်ဖြစ်တယ်ဆိုတဲ့အကြောင်းအရာကိုသင်နားမလည်နိုင်ဘူးတန်ရှင်းသောဝိညာဉ်တော်ရဲ့ဖွင့်ပြချက်အားဖြင့်ဒီနေ့နှုတ်ကပတ်တော်ရဲ့နဲ့နဲတဲ့အရာတွေကိုပဲကျမတို့နားလည်နိုင်တာဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့အသက်တာထဲမှာတန်ရှင်းသောဝိညာဉ်တော်ကိုငါမလိုဘူး။တန်ရှင်းသောဝိညာဉ်တော်ဟာတကောတက်ပါတန်ရှင်းသောဝိညာဉ်တော်ဟာနော်အသက်တာထဲမှာဘာမှအကျိုးမရှိဘူးလို့သင်ထင်နေတယ်ဆိုလို့ရှိရင်တော့ဒီနေ့သင်နောင်တရဖို့အတွက်ကျမရှေးဥစွာပြောလိုပါတယ်။တန်ရှင်းသောဝိညာဉ်တော်ဘုရားဟာကဘာမြေကြီးရဲ့အစမှလည်းရှိတယ်လို့ကဘာမြေကြီးရဲ့နော်အဆုံးသတ်မှလည်းဆက်လက်ပြီးတော့တည်ရှိနေဦးမယ်ဘုရားနေဆထာရတည်သောဘုရားရှင်ဖြစ်တယ်။အာမင်ဒါကြောင့်မလို့စာလံ139ထဲမှာဗာပြောထားလဲဆိုလို့ရှင်ဝိညာဉ်တော်နဲ့ကင်းလွတ်ခြင်းကအဘယ်အရက်ကိုငါပြေး၍ပေါင်း၍နေနိုင်မလဲဆိုပြီးတော့ကျမ်းစာထဲမှာဖော်ပြထားတယ်ဆိုလိုတဲ့အရာကတန်ရှင်းသောဝိညာဉ်တော်ဖခင်ရဲ့နော်မျက်မှောက်တော်နဲ့သင်ကင်းလွတ်လို့ရတဲ့နေရာဆိုတာမရှိပါဘူးဒါကြောင့်မလို့ကျမ်းစာထဲမှာဒီပြောထားတဲ့အရာကဝိညာဉ်တော်နဲ့ကင်းလွတ်ဖို့ရန်အတွက်သင်ဘယ်တော့မှမကြိုးစားပါနဲ့တင်းရဲ့အသက်တာထဲမှာအဲ့ဒီဝိညာဉ်တော်ဖခင်နဲ့တာပြီးပြည့်ဝတဲ့သူဖြစ်ဖို့ရန်အတွက်ပဲတင်းရဲ့အသက်တာထဲမှာရှေ့ကိုဆက်နေရမှာဖြစ်တယ်အဲ့တော့နှုတ်ကပတ်တော်ကိုကြည့်တဲ့အခါမှာပင်တေကုတ်တေပွဲနေမတိုင်ခင်မှာတန်ရှင်းသောဝိညာဉ်တော်အလုတ်လုတ်ခဲ့တဲ့အရာတွေရှိခဲ့တယ်ဆိုတဲ့အရာကိုဓမ္မဟောင်းကျမ်းထဲမှာတွေ့ရပါတယ်တခါတလေကျမတို့ကစဉ်းစားတတ်တဲ့အရာကပင်တေကုတ်တေပွဲနေရောက်မှာပဲတန်ရှင်းသောဝိညာဉ်တော်ဟာအလုတ်လုတ်တဲ့ဖရားလို့ထင်ကြတယ်မဟုတ်ပါဘူးကဘာဦးစတဲ့ကအလုတ်လုတ်တယ်လို့ဓမ္မဟောင်းကာလမှာလည်းဖရားသခင်ရွေးချယ်ထားတဲ့ခေါင်းဆောင်တိုင်းရဲ့အပေါ်မှာတန်ရှင်းသောဝိညာဉ်တော်ဟာကြီးမားစွာအလုတ်လုတ်ခဲ့တဲ့ဖရားရှင်ဖြစ်တယ်အဲ့ဒီတန်ရှင်းသောဝိညာဉ်တော်ဟာလူတွေကိုရွေးချယ်ပြီးတော့တကယ်ကိုဖရားသခင်ရဲ့အမှုတော်မြတ်အတွက်ထူးခြားစွာအစေခံနိုင်ဖို့ရန်အတွက်သူ့ရဲ့ဝိညာဉ်တော်ကိုသူအားကြီးစွာတွန်းလောင်းပေးတဲ့အခါမှာလူမြောက်များစွာရဲ့အသက်တာထဲမှာကယ်တင်ခြင်းတကယ်ဖရားသခင်မြတ်တာတော်ကိုခံစားရခြင်းအသက်တာပြောင်းလဲခြင်းတွေဖြစ်ခဲ့တဲ့အကြောင်းအရာတွေကိုကျွန်တော်တို့ကြည့်တဲ့အခါမှာပထမဦးဆုံးတစ်ယောက်ကဘာတူလဲဆိုလို့ရှိရင်အရင်အောစရာကောင်းတဲ့အရာကမောရှေလက်ထက်မှာပေါ်ထွန်းခဲ့တဲ့သူတစ်ယောက်ဖြစ်တယ်သူ့ရဲ့နာမည်ကတော့နော်ဘေဇလေလလို့ခေါ်တဲ့ဥရိရဲ့သားဖြစ်တယ်ဆိုတော့ဒီလူဟာဖျားသခင်ရဲ့နော်တဲတော်ကိုတိဆောက်ဖို့ရန်အတွက်ရွေးချယ်ခြင်းကိုခံခဲ့ရတဲ့သူဖြစ်တယ်။သူ့ရဲ့အပေါ်မှာတန်ရှင်းသောဝိညာဉ်တော်တွန်းလောင်းနေဆိုတဲ့အကြောင်းအရာကိုထွတ်မြောက်ခြင်းအခန်းကြီး31အခန်းငယ်1ကနေ9ထဲမှာမြင်ရတယ်။ပြန်ပြောချင်တယ်ထွတ်မြောက်ကျမ်းအခန်းကြီး31အခန်းငယ်1ကနေ9ထဲမှာမြင်ရတယ်။အဲ့တော့ဒီဟာလေးကိုကျွန်မနည်းနည်းလောက်ဖတ်ပြခြင်းနဲ့တဖန်ထာဝရဘုရားသည်မောရှေအားမိန့်တော်မူပြန်သည်ကနားထောင်လော့။ငါသည်ယူရအမျိုးသားဟုရ၏သားဖြစ်သောဥရိ၏သားဘေဇလေလကိုအမိဖြင့်ခန့်ထား၏သူသည်ရွှေငွေကြေးဝါကိုလှုပ်သောအတက်ကြောက်ကိုသွေးစီသောအတက်တက်သားကိုထုလုပ်သောအတက်နှင့်အမျိုးမျိုးသောအလုပ်ကိုထူးဆန်းစွာလုပ်တတ်မိအကြောင်းဉာဏ်ပညာနှင့်တကွသိပ္ပံအတက်အမျိုးမျိုးတို့ကိုငါပေး၍ဖျားသခင်၏ဝိညာဉ်တော်နှင့်ပြည့်စုံစေ၏အဲ့တော့ဒီဘေဇလေလကိုနော်ဖျားကသူ့ရဲ့ဝိညာဉ်တော်နဲ့သွန်းလောင်းပေးရတဲ့အကြောင်းရင်းကဘာလဲဆိုတော့တဲတော်ကိုတိဆောက်တဲ့အခါမှာပရိဘောဂတွေကိုပြင်ဆင်ဖို့ရန်အတွက် craftsmanship လို့ခေါ်တယ်ဒီလက်မှုပညာတွေနဲ့တကယ်ဖျားရဲ့အမှုတော်မြတ်ထဲမှာထမ်းဆောင်နိုင်ဖို့ရန်အတွက်သူ့ရဲ့အပေါ်မှာဖျားသခင်ကသူ့ရဲ့ဝိညာဉ်တော်ကိုအားကြီးစွာသွန်းလောင်းနေတဲ့အဲ့ဒီအချိန်မှာဘေဇလေလကဘာဖြစ်လာလဲဆိုလို့ရှိရင်ဉာဏ်ပညာနော်ပြည့်စုံလာပြီးတော့ပညာတကယ်သိပ္ပံပညာနဲ့ဆိုင်တဲ့အတက်အမျိုးမျိုးကိုသူဟာရရှိလာတယ်ဘယ်အချိန်မှသူရရှိလာတာလဲဖခင်ရဲ့ဝိညာဉ်တော်တွန်းလောင်းလိုက်တဲ့အခါမှာရရှိလာတဲ့အရာဖြစ်တယ်ဒီနေ့ကျွန်မပြောပြခြင်းနဲ့ဘုရားသခင်အမှုတော်ကိုထမ်းဆောင်တဲ့အခါမှာနှုတ်ကပတ်တော်တရားကိုဝင်ငှမှပဲတန်ရှင်းသောဝိညာဉ်တော်ဘုရားကကျွန်မတို့အပေါ်မှာသူ့ရဲ့ဝိညာဉ်တော်ကိုတွန်းလောင်းတာမဟုတ်ဘူးဒီနေ့ကျွန်မတို့
ဘာအတက်ပညာပဲเนาะတက်ထားပါစေဘယ်နေရာဘယ်နယ်ပယ်အသီးသီးမှာဘယ်တင်ရှိနေပါစေအရေးကြီးတဲ့အရာကတန်ရှင်းသောဝိညာဉ်တော်ဘုရားတင်သွန်းလောင်းခြင်းခံရဖို့ပဲလိုတယ်တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့သွန်းလောင်းခြင်းကိုသင်ခံစားရပြီဆိုလို့ရှိရင်သင်အားဖြင့်သင်ဟာလက်မှုပညာတတ်တဲ့သူဖြစ်တယ်ဆိုရင်သင်အားဖြင့်ဘုရားသခင်ဟာသူ့ရဲ့ဗိမာန်တော်သူ့ရဲ့နိုင်ငံတော်ကိုကျယ်ပြန့်စွာတည်ဆောက်လိုက်မယ်သင်ဟာเนาะတခြားဘာပညာတတ်နေသေးလဲတခြင်းဆိုတဲ့ပညာလားဒီနေ့အဲ့ပညာအားဖြင့်ဘုရားသခင်ဟာသူ့ရဲ့နိုင်ငံတော်ကိုတည်ဆောက်နိုင်တယ်ဆိုတဲ့အကြောင်းအရာကိုလည်းကျွန်မနားလည်စေချင်တယ်ကဲအဲ့တော့ဒီအရာကဒါမောရှေလက်ထက်မှာဖြစ်ပျက်ခဲ့တဲ့အရာဖြစ်တယ်ဖတ်မြောက်ကျမ်းမှာကဲနောက်တစ်ခုကကျတော့တရားဟောရာကျမ်းကိုရောက်လာတဲ့အခါမှာတရားဟောကျမ်းခန်းကြီး34အခန်းငယ်6ထဲမှာဘု து ကိုတွေ့ရလဲဆိုလို့ရှိရင်နုံရဲ့သားယောရှုဖြစ်တယ်နုံရဲ့သားယောရှုဟာမောရှေရဲ့နောက်ကိုလိုက်ခဲ့တဲ့သူဖြစ်ပါတယ်သို့တော့ဘုရားသခင်ရဲ့တန်ရှင်းသောဝိညာဉ်တော်သူ့အပေါ်မှာသွန်းလောင်းခြင်းကိုခံစားရတဲ့အခါမှာသူဟာရန်သူတွေကိုအောင်နိုင်ပြီးတော့တကယ့်ကိုထူးချွန်စွာနဲ့စစ်တိုက်နိုင်တဲ့ဘုရားသခင်ရဲ့စစ်တရေအနေနဲ့ဘုရားကအသုံးပြုပြီးတော့တိုင်းနိုင်ငံအသီးသီးကိုအောင်မြင်နိုင်ရတဲ့အခွင့်ကိုဘုရားရှင်ပေးလာတယ်အဲ့ဒါကဘယ်ထဲမှာလဲဆိုတော့တန်ရှင်းသောဝိညာဉ်တော်သွန်းလောင်းခြင်းကိုခံရတဲ့အထဲမှာဖြစ်ပါတယ်အဲ့တော့မြန်မာကျမ်းစာထဲမှာတော့သူကဘယ်လိုပြောထားလဲဆိုလို့ရှိရင်မောရှေအတွက်ငိုကြွေးမြည်တမ်းသောနေ့ရက်ကာလလွန်ပြီးမှနုံဤသားယောရှုသည်အထက်ကမောရှေ၏လက်တင်မင်္ဂလာကိုခံရသဖြင့်ပညာသဘောနှင့်ပြည့်စုံသောသူဖြစ်၍ဣသရေလအမျိုးသားတို့သည်ယောရှု၏စကားကိုနားထောင်လျက်မောရှေအားထာဝရဘုရားမိန့်တော်မူသည့်အတိုင်းပြုကြ၏မြန်မာကျမ်းစာထဲမှာတော့ပညာသဘောနှင့်ပြည့်စုံသောသူဖြစ်၍လို့ပဲသုံးထားတယ်။သို့တော့အင်္ဂလိပ်ကျမ်းစာထဲမှာเนาะသူ original ကျမ်းစာတွေထဲမှာပြန်ကြည့်လိုက်တဲ့အခါမှာဘယ်လိုတွေ့ရလဲဆိုရင် fill with the spirit of wisdom or SG spirit လို့ရေးထားတယ်အဓိပ္ပာယ်ကတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝတယ်တန်ရှင်းသောဝိညာဉ်တော်ထံကလာတဲ့ဉာဏ်ပညာကိုသွန်းလောင်းခြင်းကိုခံလိုက်ရတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောခြင်းဖြစ်တယ်ဒါကြောင့်မလို့အခုနဘေဇလေလပဲဖြစ်နေပါစေအခုယောရှုပဲဖြစ်နေပါစေသူတို့ရဲ့အသက်တာထဲမှာထူးခြားမှုနဲ့တဆွမ်းနိုင်မှုကိုဘယ်အချိန်မှာပဲရတယ်လဲဆိုတော့တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့သွန်းလောင်းခြင်းကိုခံရတဲ့အချိန်မှာပဲရတယ်ဒီနေ့မိတ်ဆွေသင်ရဲ့အသက်တာထဲမှာတန်ရှင်းသောဝိညာဉ်တော်ဘုရားရဲ့ဖြည့်ခြင်းကိုခံရပြီလားဒီဟာလေးကိုကျွန်မတင့်ကိုယ်တင်မေးစေချင်တယ်။ကဲနောက်တစ်ခုကိုကြည့်တဲ့အခါမှာအခုကျွန်တော်တို့တရားသူကြီးမှတ်စာရောက်လာပြီ။တရားသူကြီးမှတ်စာအခန်းကြီး6အခန်းငယ်34ကိုရောက်တဲ့အခါမှာဘု து ကိုတွေ့ရလဲဆိုရင်ဂိတောင်ကိုတွေ့ရတယ်။အဲ့တော့ဂိတောင်ရဲ့အကြောင်းကနော်ကျွန်မအရန်တိတ်သဘောကျတဲ့အကြောင်းအရာလေးဖြစ်တယ်။ဘာဖြစ်လို့လဲဆိုရင်သူဟာလူတွေကိုကြောက်တတ်တဲ့သူဖြစ်တယ်။လူတွေရဲ့အနောက်မှာနေတတ်တဲ့သူဖြစ်တယ်။တခုခုဆိုရင်တကယ့်ကိုကြောက်ရွံ့တက်ပြီးတော့တရေပေါ်ကြောင်နေတဲ့အမျိုးသားတစ်ယောက်ဖြစ်တယ်။လူတယောက်ဖြစ်တယ်။ဒါပေမဲ့လေဖခင်ရဲ့တန်ရှင်းသောဝိညာဉ်တော်သွန်းလောင်းခြင်းကိုခံရတဲ့အခါမှာသူဘာဖြစ်သွားသလဲဆိုတဲ့အကြောင်းအရာကိုကျွန်မဒီမှာတရားသူကြီးမတ်စာအခန်းကြီး6အခန်းငယ်34ကိုဖတ်ပြီးတော့ပြောပြခြင်းတယ်။ထာဝရဘုရား၏ဝိညာဉ်တော်သည်ဂိဒေါင်အပေါ်မှာတက်ရောက်၍သူသည်တဘိုးမှုတ်သဖြင့်အပြေစာသားတို့သည်လိုက်ကြ၏။အဲ့ဒီကြောက်ရွံ့တက်ပြီးတော့လူတွေအနောက်မှာနေတက်တဲ့ဂိဒေါင်ရဲ့အသက်တာထဲမှာဘုရားသခင်ရဲ့ဝိညာဉ်တော်သွန်းလောင်းခြင်းကိုခံရတဲ့အခါမှာလူမြောက်များစွာရဲ့အရှိမဥဆောင်ပြီးတော့ခုနအပြေသာသားတွေဟာသူ့ရဲ့အနောက်ကိုလိုက်ပြီးတော့သူ့ရဲ့ခေါင်းဆောင်မှုကိုခံယူတဲ့အဆင့်တည်းဖြစ်လာတယ်။ဒါကဘာကြောင့်လဲဆိုလို့ရှိရင်ခေါင်းဆောင်ကောင်းတစ်ယောက်ဖြစ်လာဖို့ရဲ့အတွက်တန်ရှင်းသောဝိညာဉ်တော်ရဲ့သွန်းလောင်းခြင်းကိုခံလိုက်ရတဲ့အတွက်ကြောင့်မလို့ခေါင်းဆောင်ကောင်းတစ်ယောက်ဖြစ်လာတာဖြစ်တယ်။ယုံကြည်သူများသင်ရဲ့အသက်တာဘလို့အခြေအနေပဲရှိနေပါစေ။အခုနောက်လိုက်ဖြစ်နေလားကိစ္စမရှိဘူးအခုအချိန်မှာသူတို့ရဲ့ပြစ်ပယ်ခြင်းကိုခံစားနေရလားဝမ်းမနေနဲ့ဒီနေ့တန်ရှင်းသောဝိညာဉ်တော်ဖျားရဲ့သွန်းလောင်းခြင်းကိုသင်ခံစားရပြီဆိုရင်သင်ရဲ့အသက်တာဟာတကယ်ကိုအထက်နဲ့အောက်လှမ်းသလိုပြောင်းပြန်လှန်ခြင်းကိုခံစားရပြီးတော့ဘုရားသခင်ရဲ့ခွန်အားနဲ့ဘုရားရဲ့ဉာဏ်ပညာနဲ့ဘုရားရဲ့တတ်ဆွမ်းနိုင်ခြင်းနဲ့သင်ဟာပြည့်စုံမဲ့သူတစ်ယောက်ဖြစ်လာလိမ့်မယ်ကဲဆက်ပြီးတော့ကြည့်တဲ့အခါမှာဓမ္မရာဇဝင်ဒုတိယဆောင်ကိုရောက်လာပြီအဲ့ဒီအကြောင်းအထဲမှာဘု து ကိုတွေ့ရလဲဆိုရင်ယေရှဲရဲ့သားဒါဝိဒ်ကိုတွေ့ရတယ်ဓမ္မရာဇဝင်ဒုတိယစာဆောင်အခန်းကြီး23အခန်းငယ်1ကနေ2ကိုဖတ်မယ်ဆိုရင်ဒါဝိဒ်မွတ်ဆိုသောနောက်ဆုံးစကားတည်းဟူသောယာကုပ်အမျိုး၏ဘုရားသခင်အခွင့်နှင့်ဗိသိက်ခံရ၍ဘုန်းကြီးသောသူဣသရေလအမျိုးမျိုး၌ချိုးမြိန်စွာတခြင်းဆိုသောယေရှဲ၏သားဒါဝိဒ်မွတ်ဆိုသောပရောဖက်စကားဟူမူကားထာဝရဘုရား၏ဝိညာဉ်တော်သည်ငါအားဖြင့်မိန့်တော်မူ၏နှုတ်ကပတ်တော်သည်ငါရှာ၌တည်ဒီနေ့ဒါဝိဒ်ရဲ့အပေါ်မှာဘုရားသခင်ဝိညာဉ်တော်သွန်းလောင်းခြင်းကိုခံရတဲ့အခါမှာဒါဝိဒ်ပြောတဲ့စကားဟာဝိညာဉ်တော်ပြောတဲ့စကားဖြစ်လာတယ်ဒီနေ့ဘုရားခင်ဗိတ်သိက်နဲ့ပြေဝခြင်းကိုခံရတဲ့သူတယောက်ချင်းစီရဲ့ပြောတဲ့စကားဟာဘုရားစကားဖြစ်လာတယ်အာမင်အဲ့တော့ဒါဝိဒ်ပြောတဲ့စကားတွေအားဖြင့်ပဲနော်ပရောဖက်ပြုချက်တွေဖြစ်လာပြီးတော့သူပြောတဲ့စကားတိုင်းမှာဘုရားခင်ကအတည်ပြုပေးရတယ်တနည်းအားဖြင့်သူပြောလိုက်တဲ့စကားတိုင်းမှာဘုရားခင်ဟာအမြဲတမ်းတာဝန်ယူပေးပြီးတော့ဒါဝိဒ်ရဲ့စကားတွေကိုပြည့်စုံစေလာတယ်ဘာအကြောင်းအရာအဖြစ်တွေ့ရလဲဆိုတော့သူ့ရဲ့အမျိုးအနွယ်ထဲမှာဒါဝိဒ်ရဲ့အမျိုးအနွယ်ထဲမှာယေရှုခရစ်တော်ပေါ်ထွန်းမယ်ဆိုတဲ့အရာတွေယေရှုခရစ်တော်အသေးခံမယ်ဆိုတဲ့အရာတွေယေရှုခရစ်တော်ထမြောက်မယ်ဆိုတဲ့အကြောင်းအရာတွေကိုဒါဝိဒ်သချင်းဆိုရင်နဲ့မွတ်ဆိုခဲ့တယ်မဟုတ်ဘူးလား
ဒီအရာတွေကဘယ်အထဲတွေကနေစီးထွက်လာတဲ့ prophet ပြုခြင်းတွေလဲဆိုလို့ရှိရင်တန်ရှင်းသောဝိညာဉ်တော်ဖခင်ရဲ့သွန်းလောင်းခြင်းကိုခံယူတဲ့အချိန်မှာစီးထွက်လာတဲ့တကိုးနမိတ်လက္ခဏာနဲ့ပြည့်စုံတဲ့အရာတွေဖြစ်တယ်ဒါဝိဒ်ဟာတခြင်းဆိုတဲ့သူဖြစ်ပါတယ်ဒါပေမဲ့အဲ့တခြင်းဆိုခြင်းထဲမှာဘုရားသခင်ရဲ့ဗိသိက်ခြင်းစီးစင်းတဲ့အခါမှာသူပြောတဲ့တခြင်းစာသားတွေအားလုံးဟာမဖြစ်ပဲမနေပဲနဲ့တော့တကယ်ကိုဖြစ်တည်လာပြီးတော့လူမြောက်များစွာရဲ့အသက်တာထဲမှာယခုအချိန်ထိပဲအဲ့ဒီစာလံတခြင်းတွေကိုစုံနေရတယ်မဟုတ်ဘူးလားဒါကြောင့်ဒီဘုရားရှင်ဟာတခြင်းဆိုတဲ့သူပေါ်မှာလည်းသူ့ဝိညာဉ်တော်ကိုသွန်းလောင်းနိုင်တယ်လက်မှုအတက်ပညာတတ်တဲ့အပေါ်မှာလည်းဘုရားခင်ဟာသူ့ရဲ့ဝိညာဉ်တော်ကိုသွန်းလောင်းပေးနိုင်တယ်လို့ကြောက်ရွံ့နေတဲ့သူရဲ့အပေါ်မှာလည်းသူ့ရဲ့ဝိညာဉ်တော်ကိုသွန်းလောင်းပေးနိုင်တယ်ရှင်ဘုရင်တွေရဲ့အပေါ်မှာလည်းသူ့ရဲ့ဝိညာဉ်တော်သွန်းလောင်းပေးနိုင်တယ်စစ်တရေတွေရဲ့အပေါ်မှာလည်းသူ့ရဲ့ဝိညာဉ်တော်ကိုသွန်းလောင်းပေးနိုင်တယ်ဒီနေ့တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့သွန်းလောင်းခြင်းကိုစာငတ်တော်သူဖြစ်ပြီလားဒါမှမဟုတ်တန်ရှင်းသောဝိညာဉ်တော်ဘုရားကိုစာငတ်တဲ့အရာသင်ရဲ့အသက်တာထဲမှာနည်းနေပြီလားအရင်တော့ကတော့တန်ရှင်းသောဝိညာဉ်တော်ဘုရားနဲ့ပတ်သက်လာလို့ရှင်တကယ်ကိုစိတ်လှုပ်ရှားပြီးတော့အထဲထဲမှာဝိညာဉ်တော်ဘုရား I want more of you ကိုရောကိုတာပြီးလိုချင်ပါတယ်လို့ပြောတဲ့အခြေအနေကနေပြီးတော့အခုမှတော့ဟုတ်ပြီနှုတ်ကပတ်တော်လေးကိုကြားလိုက်ရင်နားထောင်လိုက်မယ်သူတို့တခြင်းဆိုနေလားလိုက်ဆိုလိုက်မယ်ဒါမှမဟုတ်အခုကတော့ငါရုပ်ရှင်ပဲကြည့်လိုက်တော့မယ်အခုကတော့ငါတခြားအရာနဲ့ပဲအချိန်ကုန်လိုက်တော့မယ်ဆိုတဲ့အခြေအနေမျိုးထဲမှာသင်ရဲ့ဝိညာဉ်ရေးရအသက်တာဖြစ်နေလားဒီလိုပြောလိုက်လို့ကျမ TV မကြည့်ရဘူးเนาะဒါမှမဟုတ်ဖုန်းမကြည့်ရဘူးဒါတွေကိုပြောနေတာမဟုတ်ဘူးသင်ရဲ့အသက်တာထဲမှာအဲ့သက်ရှင်သောဝိညာဉ်တော်နဲ့ပတ်သက်လာလို့ရှင်စာငတ်မှုတွေရော့ရဲနေပြီလားလို့ကျမပြောခြင်းဖြစ်တယ်ကိုယ့်ရဲ့အသက်တာကိုပြန်လဲပြီးတော့ဖခင်ရဲ့နှုတ်ကပတ်တော်နဲ့ပြန်လဲပြီးတော့တိုင်းရအောင်ငါရဲ့အထဲထဲမှာဖခင်ကိုစာငတ်တဲ့အရာဘယ်အခြေအနေရှိနေတယ်လဲဆိုတဲ့အရာကိုပြန်ပြီးတော့စဉ်းစားဆင်ခြင်စေခြင်းနဲ့ကဲဒါကြောင့်မလို့နော်နှုတ်ကပတ်တော်ထဲမှာဗာပြောထားလဲဆိုလို့ရှိရင်နှစ်ပေခန်းကြီး1အခန်းငယ်21မှာအကြောင်းမူကားအနာဂတ်စကားသည်လူအလိုအားဖြင့်ဖြစ်ဖူးသည်မဟုတ်ဖခင်သခင်တန်ရှင်းသူတို့သည်တန်ရှင်းသောဝိညာဉ်တော်၏တိုက်တွန်းတော်မူခြင်းကိုခံရပြီးဟောပြောကြ၏ဟောပြောတဲ့နှုတ်ကပတ်တော်တွေတရားဟောချက်တွေအားလုံးမှာလေတဲ့တန်ရှင်းသောဝိညာဉ်တော်ရဲ့တိုက်တွန်းတော်မူခြင်းတန်ရှင်းသောဝိညာဉ်တော်ရဲ့အထဲထဲကနေအလုတ်လုတ်ခြင်းတန်ရှင်းသောဝိညာဉ်တော်ရဲ့တွန်းလောင်းခြင်းအားဖြင့်ပဲတရားဟောနိုင်တယ်ဆိုလိုတဲ့အရာကဘယ်အရာပဲလို့တန်ရှင်းသောဝိညာဉ်တော်မပါလို့မရဘူးမိတ်ဆွေအဲ့ဒီတန်ရှင်းသောဝိညာဉ်တော်ပါခြင်းအပြင်တည့်ရဲ့အသက်တာထဲမှာလူညံနဲ့စဉ်းစားပြီးတော့လှုပ်ဆောင်တဲ့အရာတွေမဟုတ်တော့ဘဲနဲ့တကိုးနဲ့နမိတ်လက္ခဏာနဲ့လှုပ်ဆောင်နိုင်တဲ့အရာတွေဖြစ်လာလိမ့်မယ်ဒါကြောင့်မလို့ဒီနေ့ဘုရားသခင်ရဲ့ prophet တွေဟာနော်ဘုရားသခင်ပြောခိုင်းတဲ့စကားကိုပြောပြီးဆိုလို့ရှိရင်တခါတည်းကျရင်လူရဲ့နားထဲမှာနားထောင်လို့မကောင်းပါဘူးသို့တော့ဘုရားသခင်ထံကလာတဲ့ခွန်အားနဲ့ဝိညာဉ်တော်ဘုရားရဲ့တိုက်တွန်းခြင်းနဲ့ပဲဝင်ငှရတာဖြစ်တယ်ကျမ်းစာထဲမှာပြောထားတဲ့အတိုင်းပဲလူအလိုအားဖြင့်လှုပ်ဆောင်လို့ရတဲ့အရာတွေမဟုတ်ဘူးအကယ်၍လူရဲ့စန္ဒလူရဲ့အတွေးခေါ်လူရဲ့ဝေဖန်တုံးသက်ခြင်းနဲ့ပဲသူဟာဝင်ငှနေတယ်ဆိုရင်ကျင်းနေတယ်ဒီအရာဟာဘုရားစီကလာတဲ့အရာမဟုတ်ဘူးလူရဲ့အတွင်းစိတ်ဝိညာဉ်အထဲထဲကနေပြီးတော့နော်ကိုယ့်ရဲ့ခံစားချက်တွေနဲ့ပြောတဲ့အရာတွေဖြစ်နိုင်တယ်ဒါကြောင့်မို့သင်တတိယပါဒီနေ့နှုတ်ကပတ်တော်ကိုဝင်ငှတဲ့သူပဲဖြစ်နေပါစေဘုရားသခင်အမှုတော်ကိုဆောင်နေတဲ့သူပဲဖြစ်နေပါစေသင်အပြင်လောကမှာအလုပ်လုပ်နေတဲ့သူပဲဖြစ်နေပါစေစီးပွားရေးလောကမှာအလုပ်လုပ်နေတဲ့သူပဲဖြစ်နေပါစေနော်တခြင်းဆိုတဲ့သူပဲဖြစ်နေပါစေဘယ်အရာပဲသင်လို့သင်အသက်တာထဲမှာလိုအပ်တဲ့သူကတန်ရှင်းသောဝိညာဉ်တော်ဖြစ်တယ်အာမင်ဒါကြောင့်မလို့ဝိညာဉ်တော်ဖခင်နဲ့ပြည့်ဝတဲ့သူကသာလျှင်ထိရောက်စွာဖခင်သခင်နိုင်ငံတော်အတွက်အစီခံနိုင်ပါတယ်ပြန်လည်ပြီးတော့ကျွန်တော်တို့အသက်တာထဲမှာစဉ်းစားကြည့်ပါငါဝိညာဉ်တော်ဖခင်ရဲ့ဥဆောင်ခြင်းနဲ့အလုပ်လုပ်ခဲ့တဲ့အချိန်ကဘယ်အချိန်နေလဲဒါမှမဟုတ်ဝိညာဉ်တော်ဖခင်မပါဘဲနဲ့ငါရဲ့ဇာတိငါရဲ့တက်ကြွမှုနဲ့ပဲငါဖခင်ရဲ့အမှုတော်မြတ်ထဲမှာပါဝင်နေခဲ့တဲ့အချိန်တွေဟာဘလောက်တောင်များနေခဲ့ပြီလဲလို့ပြန်ပြီးတော့စဉ်းစားဖို့ရန်အတွက်ဖြစ်တယ်အခုတလုံးမှာကျွန်မဖခင်ရဲ့ဝိညာဉ်တော်သွန်းလောင်းခြင်းကိုကျွန်မအရင်တုန်းကတည်းပို့ပြီးတော့ခံစားရဖို့ရန်အတွက်ဖခင်သခင်ရဲ့ဝိညာဉ်တော်မိအရှိန်မငြိမ်းဖို့ရန်အတွက်ကျွန်မဖခင်သခင်နဲ့ personally စကားပြောနေတဲ့အချိန်ကာလဖြစ်တယ်နော်ကိုတော့တန်ရှင်းသောဝိညာဉ်တော်ဖခင်ကျွန်တော်ရဲ့အသက်တာထဲမှာကိုရဲ့သွန်းလောင်းခြင်းတွေကိုမရှက်တတ်ပါနဲ့လို့ကျွန်မပြောနေတဲ့အချိန်ကာလလည်းဖြစ်တယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်အခုအချိန်မှာဝိညာဉ်ရေးရပိုင်းဆိုင်ရာမှာ online ကနေတစ်ဆင့်ပဲเนาะနားထောင်ရတဲ့အရာတွေရှိတယ်။เนาะအချင်းချင်းတွေ့ဆုံပြီးတော့เนาะနှုတ်ကပတ်တရားတွေကိုဝင်ငှပြီးတော့တယောက်နဲ့တယောက်เนาะအားပေးလို့ရတဲ့အချိန်ကာလတွေမဟုတ်တဲ့အခါမှာဘာဖြစ်လာလဲဆိုတော့အထဲထဲမှာစာငတ်မှုတွေကညှော့နေသွားတတ်တယ်။အဲ့တော့ကျွန်မနားလေစေချင်တယ်။တဲ့ရဲ့အသက်တာထဲမှာအဲ့ဒီတန်ရှင်းသောဝိညာဉ်တော်ဘုရားကိုစာငတ်မှုမလျော့နေသွားစေဖို့ရန်အတွက်ကိုရဲ့အားလက်တဲ့အချိန်တွေမှာနော်ကိုတယောက်တည်းအခန်းထဲမှာရှိနေတဲ့အချိန်မှာအမြဲတမ်းဝိညာဉ်တော်ဘုရားသခင်နဲ့စကားပြောပါတန်ရှင်းသောဝိညာဉ်တော်ဘုရားသမီးရဲ့အသက်တာထဲမှာတားရဲ့အသက်တာထဲမှာကိုတော်ဖြည့်ပေးပါလို့ပြောစေချင်တယ်တင်လိုအပ်နေတဲ့သူကတန်ရှင်းသောဝိညာဉ်တော်ဘုရားဖြစ်တယ်သူရဲ့သွန်းလောင်းခြင်းသူရဲ့ဗိတ်သိက်သူရဲ့တကိုးအစွမ်းတတ္တိနဲ့သူရဲ့စုကျေးဇူးတွေအားလုံးကိုတင်ရဲ့အသက်တာထဲမှာလိုအပ်ပါတယ်က
ကဲအဲ့တော့ကျမတို့ဓမ္မသစ်မှာကြည့်တဲ့အခါမှာလေယေရှုခရစ်တော်ဟာတန်ရှင်းသောဝိညာဉ်တော်နဲ့အတူတူကအလုံးလုံးဆောင်ခဲ့တဲ့ဆိုတဲ့အကြောင်းအရာတွေကိုကျမတို့တွေ့ရတယ်။အဲ့တော့ယုံဆုံးယေရှုခရစ်တော်ရဲ့အကြောင်းအရာကိုပြောရမယ်ဆိုလို့ရှိရင်ဗတ္တိဇံဆရာယောဟန်ကယေရှုခရစ်တော်ကိုနော်ဒီလောကမှာရှိတဲ့နော်လူတွေကိုမိတ်ဆက်ပေးခဲ့တဲ့သူတယောက်လည်းဖြစ်တယ်။ယေရှုခရစ်တော်အမှုတော်ဆောင်ခြင်းကာလမတိုင်ခင်မှာဗတ္တိဇံဆရာယောဟန်ကနောင်တရကြလို့ဘုရားသခင်နိုင်ငံတော်တည်လူနေပြီဆိုပြီးတော့သူဟာပြောတယ်။တနည်းအားဖြင့်မကြာခင်မှာယေရှုခရစ်တော်နော်အလုတ်လောက်တော့မယ်အချိန်ကာလရောက်တော့မယ်လို့ဗတ္တိဇံဆရာယောဟန်ကလူတွေကိုတိုက်တွန်းနေခြင်းလည်းဖြစ်တယ်။အဲ့ဒီအချိန်မှာယေရှုခရစ်တော်ဟာနော်သူဗတ္တိဇံဆရာယောဟန်စီကိုရောက်လာတယ်။ရောက်လာပြီးတော့နှစ်ချင်းပေးဖွင့်တဲ့ပြောတယ်ဒါနဲ့ဗတ္တိဇံဆရာယောဟန်ကတော့ဗာပြောခဲ့လေဆိုရင်ထိုသူရဲ့ခြေနှင်းကြိုးကိုဖြီးဖို့တော့မှငါဟာမထိုက်တန်တဲ့သူဖြစ်တယ်ထိုသူသည်တရှင်းသောဝိညာဉ်တော်နဲ့၎င်းမိနဲ့၎င်းသင်တို့ကိုဗတ္တိဇံပေးမယ်လို့မဿဲခန်းကြီး3အခန်းငယ်17ထဲမှာပြောထားတယ်အဲ့တော့ယေရှုခရစ်တော်ဟာတရှင်းသောဝိညာဉ်တော်ထဲမှာဗတ္တိဇံရဖို့ရတဲ့ကျမတို့ကိုဗတ္တိဇံပေးတဲ့သူဖြစ်တယ်အဲ့ဒါကိုအရင်ဆုံးနားလေစေချင်တယ်တရှင်တော်ဝိညာဉ်ရဲ့မီးထဲမှာနစ်မြုပ်စေဖို့ရအတွက်ပဲယေရှုခရစ်တော်ပဲလုံနိုင်တာဖြစ်တယ်။အဲ့တော့ဒီမှာဆက်ပြီးတော့ကြည့်တဲ့အခါမှာယေရှုခရစ်တော်ကဗတ္တိဇံဆရာယောဟန်စီကိုရောက်သွားပြီ။ဒါနဲ့နှစ်ချင်းယူတဲ့အခါမှာရေထဲကနေပေါ်ထွက်တဲ့အချိန်မှာဘာဖြစ်လဲဆိုရင်တရှင်တော်ဝိညာဉ်တော်ဟာဂျိုးငှက်ကဲ့သို့ယေရှုခရစ်တော်ရဲ့အပေါ်မှာနားတယ်။ကောင်းကင်ကအတန်ကပွင့်လှစ်လာတယ်ခမည်းတော်ဘုရားသခင်ကလည်းဤသူကငါနှစ်သက်မြတ်လို့ရငါရဲ့ချစ်သားဖြစ်တယ်ဆိုပြီးတော့ခမည်းတော်ဘုရားသခင်ကလည်းပြောတယ်ဆိုတော့အဲ့ဒီအချိန်ကနေစပြီးတော့တရှင်တော်ဝိညာဉ်တော်ဟာယေရှုကိုတောရက်ကိုခေါ်ဆောင်တယ်ရက်40အစာရှောင်တယ်ပြီးမှပဲယေရှုခရစ်တော်ဟာနမိတ်လက္ခဏာတွေနဲ့စတင်အလုပ်လုပ်ပြီးတော့နှုတ်ကပတ်တော်ကိုဝင်ငှတယ်ဆိုတဲ့အကြောင်းအရာကိုတွေ့ရတယ်အဲ့တော့အသက်ရှင်သောဝိညာဉ်တော်ယေရှုခရစ်တော်အပေါ်မှာနော်လာရောက်ပြီးတော့ဆင်းသက်ခြင်းမလာခင်အချိန်မှာယေရှုခရစ်တော်နော်ဒီ30လုံးလုံးအနှစ်30လုံးလုံးယေရှုခရစ်တော်တရားဟောတာယေရှုခရစ်တော်နမိတ်လက္ခဏာနဲ့အမှုတော်ဆောင်ရွက်ခဲ့တယ်ဆိုတဲ့အကြောင်းအရာတွေမပြခဲ့ပါဘူးသို့တော်လည်းတရှင်သောဝိညာဉ်တော်ယေရှုခရစ်တော်ပေါ်မှာဆင်းသက်လာတဲ့အခါမှာမှနှုတ်ကပတ်တော်ကိုစတင်ပြီးတော့ဝင်ငှတယ်နမိတ်လက္ခဏာတွေကိုစတင်ပြီးတော့ပြုခဲ့တာဖြစ်တယ်ဒါကြောင့်မလို့ယေရှုခရစ်တော်တောင်မှတရှင်သောဝိညာဉ်တော်ဘုရားနဲ့တလုံးတဝတည်းရှိနေတဲ့သူတောင်မှတရှင်သောဝိညာဉ်တော်ဘုရားရဲ့ဆင်းသက်ခြင်းကိုခံယူတယ်ဆိုရင်တနည်းအားဖြင့်ဒီတရှင်သောဝိညာဉ်တော်ဘုရားရဲ့အလိုကိုဆောင်နေဆိုရင်တရှင်သောဝိညာဉ်တော်ဘုရားနဲ့အတူတူလှုပ်ဆောင်တတ်တယ်ဆိုရင်သင်နဲ့ကျွန်ုပ်ဟာလေတန်ရှင်သောဝိညာဉ်တော်ယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးတဲ့နောက်ပိုင်းမှာတန်ရှင်သောဝိညာဉ်တော်အထဲထဲမှာရှိတယ်ဆိုပေမဲ့လေအဲ့ဒီတန်ရှင်သောဝိညာဉ်တော်ဘုရားရဲ့သုံးလောင်းခြင်းကိုအဆက်မပြတ်ခံနေဖို့အတွက်လိုအပ်တယ်အာမင်တချို့သောသူတွေကပြောတယ်ယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးတဲ့နောက်ပိုင်းမှာတန်ရှင်သောဝိညာဉ်တော်ကိုခေါ်ဖိတ်စရာမလိုဘူးတန်ရှင်သောဝိညာဉ်တော်ရဲ့သုံးလောင်းခြင်းတွေမလိုဘူးလို့ပြောတဲ့သူရှိတယ်ကျမ်းစာထဲမှာအဲ့လိုကြမ်းကြက်မျိုးတစ်ချက်မှကျွန်မမတွေ့ဘူးကျမ်းစာထဲမှာတွေ့တဲ့အရာကတော့တရှင်သောဝိညာဉ်တော်ကိုစာငတ်ပါတရှင်သောဝိညာဉ်တော်ကိုတောင်းပါတရှင်သောဝိညာဉ်တော်ရဲ့အရှင်ကိုမငြိမ်းစေနဲ့တရှင်သောဝိညာဉ်တော်ရဲ့ဥဆောင်မှုကိုလိုက်ပါဒါတွေပဲတွေ့ရတယ်အာမင်ဒါကြောင့်မလို့အလွဲမယူစေချင်ဘူးညီကိုမမများကိုယ့်ရဲ့အတွေးခေါ်ရတဲ့ပေါင်းဆက်ပြီးတော့နှုတ်ကပတ်တော်ကိုဘာသာပြန်တာထက်ဒီနေ့ဖခင်ရဲ့ပြောတဲ့အရာကိုအတိအကျလိုက်နာတတ်ဖို့ရတဲ့ပဲလိုအပ်တယ်ဒီနေ့တရှင်သောဝိညာဉ်တော်ကိုစာငတ်တော်သူဖြစ်ပါမိတ်ဆွေအာမင်တမန်တော်ဝတ္ထုအခန်းကြီး1အခန်းငယ်1ကနေ2ထဲမှာလဲဘာပြောခဲ့လဲဆိုရင်ယေရှုခရစ်တော်ဟာနောက်ဆုံးဒီလောကမှာသူကားတိုင်းပေါ်မှာအသေးခံခဲ့ပြီးတေခြင်းကနေပြီးတော့3ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်ပြီးတော့ကောင်းကင်ဘုံကိုပြန်လဲတက်ကြွခံဒီမှာပြောခဲ့တဲ့အရာလေးဖြစ်တယ်။အဲ့ဒီအရာကဘာလဲဆိုယေရှုသည်ရွေးကောက်တော်မူသောတမန်တော်တို့ကိုဝိညာဉ်တော်အားဖြင့်မှားထားပြီးမှအခုဒီမှာလဲဘာကိုတွေ့ရလဲဆိုတော့ယေရှုခရစ်တော်ဟာသူ့ရဲ့တပည့်တော်တွေကိုနော်တွင်တင်တဲ့အရာအထက်သို့ဆောင်ခြင်းကိုခံတော်မူသောနေ့မရောက်မီကာလတွင်ပြုမှုတွင်တင်တော်မူသည်များတို့ကိုဘသူအားဖြင့်ပဲမှားခဲ့လေဆိုတော့တန်ရှင်းသောဝိညာဉ်တော်အားဖြင့်ပဲယေရှုခရစ်တော်ဟာအလုံးလုံးဆောင်ပြီးတော့မှားခဲ့တာဖြစ်တယ်ယေရှုပြောတဲ့အရာယေရှုတွင်တင်တဲ့အရာတွေတိုင်းမှာတန်ရှင်းသောဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်တွေပါနေတယ်ဒါကြောင့်မလို့သင်ဟောပြောတဲ့အရာတွေအားလုံးမှာတန်ရှင်းသောဝိညာဉ်တော်ပြောခိုင်းတဲ့အရာဟုတ်ရဲ့လားတန်ရှင်းသောဝိညာဉ်တော်သွန်းလောင်းတဲ့အရာဟုတ်ရဲ့လားလို့စဉ်းစားဖို့ရတဲ့လည်းလိုအပ်ပြန်တယ်ကဲအဲ့တော့ဆက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ယေရှုခရစ်တော်ဒီလောကမှာနော်သူအသက်ရှင်ပြီးတော့ကောင်းကင်ဘုံပြန်ပြီးတော့တက်ကြွပြီးတဲ့နောက်ပိုင်းမှာရှင်ပေတရုကအဲ့ဒီပင်တေကုတ်တေပွဲနေ့ကနေစပြီးတော့ဝင်ငှလိုက်တာနောက်ဆုံးတမန်တော်ဝတ္ထုအခန်းကြီး30အခန်းငယ်38လေရောက်လာကောပေတရုကကောနေလိအိမ်မှာရောက်နေတဲ့လူအုပ်ကြီးကိုသူတရားဟောတဲ့အခါမှာသူပြောခဲ့တဲ့လှုပ်ဝက်ချက်လေးတစ်ခုရှိတယ်အဲ့ဒါကယေရှုခရစ်တော်ဒီလောကမှာရှိနေတဲ့အချိန်မှာအဲ့ဒီယေရှုခရစ်တော်ရဲ့နော်လှုပ်ဆောင်နိုင်တဲ့အစွမ်းတတ္တိကိုဘယ်သူပေးတယ်လဲဆိုပြီးတော့ရှင်ပေတရုကပြောပြခဲ့တာဖြစ်တယ်
တော့ကျွန်မဖတ်ချင်တယ်တမန်တော်ဝတ္ထုအခန်းကြီး10အခန်းငယ်38ဖြစ်တယ်ထိုအကြောင်းအရာဟူမူကားဖျားသခင်သည်တန်ရှင်းသောဝိညာဉ်တော်နှင့်၎င်းတကိုးတော်နှင့်၎င်းနာဇရက်မြို့သားယေရှုကိုဗိတ်သိက်ပေးတော်မူသဖြင့်ထိုသူသည်ဖျားသခင်၏အခွင့်တော်နှင့်ဂျေဇုပြုလျက်မာနညှင်းဆဲသောသူအပေါင်းတို့အားချမ်းသာကိုပေးလျက်လှည့်လေတော်မူ၏ယေရှုခရစ်တော်မာနညှင်းဆဲတဲ့သူတွေကိုချမ်းသာပေးပြီးတော့နှုတ်ကပတ်တော်ဝေငှနိုင်ဖို့ရန်အတွက်ဘယ်လိုမျိုးဖြစ်ခဲ့တယ်လဲဆိုလို့ရှိရင်ဖျားသခင်ဟာတပါးသောနော်သားတော်ယေရှုခရစ်တော်ရဲ့အပေါ်မှာတန်ရှင်းသောဝိညာဉ်တော်ကိုပေးတယ်ပြီးတော့ဗိတ်သိက်ပေးတယ်အဲ့ဒီအခွင့်နဲ့ယေရှုခရစ်တော်လှုပ်ဆောင်နိုင်ခဲ့တယ်လို့ရှင်ပေဒရုကပြောပြခဲ့တယ်အဲ့တော့ဒီကျမ်းချက်တစ်ချက်ထဲမှာတင်မယ်လေအဲ့တော့ဒီကျမ်းချက်တစ်ချက်ထဲမှာပင်လေဘာကိုတွေ့ရလဲဆိုတော့ခမည်းတော်ကိုလည်းတွေ့ရတယ်သားတော်ယေရှုခရစ်တော်ကိုလည်းတွေ့ရတယ်တန်ရှင်းသောဝိညာဉ်တော်ဘုရားကိုလည်းတွေ့ရတယ်ဒါကြောင့်မလို့တန်ရှင်းသောဝိညာဉ်တော်ဘုရားဟာခမည်းတော်သားတော်နဲ့တလုံးတဝတည်းရှိနေတဲ့ဘုရားဖြစ်တယ်ဆိုတဲ့အရာကိုနားလေစေခြင်းနဲ့တိုးတော်ယုံကြည်သူတွေကနော်ခမည်းတော်နဲ့သားတော်ကိုလက်ခံကျင်ကြပြီးတော့တန်ရှင်းသောဝိညာဉ်တော်ကိုပြစ်ပယ်ခြင်းတဲ့သူတွေရှိတယ်ဒီနေ့တန်ရှင်းသောဝိညာဉ်တော်ကိုစိတ်နာစေသောသူတွေမဖြစ်ပါနဲ့သင်ရဲ့အတ္တထဲမှာတန်ရှင်းသောဝိညာဉ်တော်ကိုညှဉ်းဆန်ခြင်းဟာဒီနေ့တန်ရှင်းသောဝိညာဉ်တော်ကိုနာကျင်စေခြင်းဖြစ်တယ်အာမင်ဒါကြောင့်မလို့သင်ဟာတန်ရှင်းသောဝိညာဉ်တော်ကိုနေ့ရက်အစဉ်တိုင်းမှာကိုရောတန်ရှင်းသောဝိညာဉ်တော်ဖရာကျွန်တော်ရဲ့အတ္တထဲမှာတာပြီးသွန်းလောင်းပါအောင်မနေ့ကထက်တစ်နေ့ကထက်ကိုရောကိုတိုးပြီးတော့တောင်းတပါတယ်ကိုရောကိုတိုးပြီးတော့လိုချင်ပါတယ်ကိုရောရဲ့ဖွင့်ပြခြင်းတွေကိုရောရဲ့တုံသင်ခြင်းတွေကိုရောရဲ့ဥဆောင်ခြင်းတွေကိုလိုအပ်တယ်လို့ပြောနေဖို့အတွက်နော်အရေးကြီးပါတယ်ကဲဆက်ပြီးတော့ကြည့်တဲ့အခါမှာဘာကိုတွေ့ရတယ်လဲဆိုလို့ရှိရင်ရှင်ယောဟန်နော်ခရစ်ဝင်အခန်းကြီး14ထဲမှာတွေ့ရတယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး14အခန်းငယ်15ကနေပြီးတော့18အထိကျွန်မဖတ်ချင်တယ်ငါကိုချစ်လျင်ငါပညတ်တို့ကိုစောင့်ရှောက်ကြလော့ငါသည်ခမည်းတော်ကိုတောင်း၍ခမည်းတော်သည်တမန်တရားကိုပြသောဝိညာဉ်တော်ဒီဟုသောတပါးသောဥပစ္စေဆရာအဲ့တော့ဒီမှာဆရာလို့ပြောထားတဲ့အခါမှာသူဟာလူပုဂ္ဂိုလ်ကိုရည်ညွှန်းနေခြင်းဖြစ်တယ်တန်ရှင်းသောဝိညာဉ်တော်ဘုရားတကိုးတက်တက်မဟုတ်ဘူးဆရာဆိုတဲ့အခါမှာဘာကိုပြောနေရလဲပုဂ္ဂိုလ်ကိုရည်ညွှန်းနေခြင်းဖြစ်တယ်ဟုတ်ပြီနော် pronoun တစ်ခုဖြစ်တယ်အဲ့တော့ဒီမှာဘာကိုတွေ့ရလဲဆိုရင်သင်တို့နဲ့အတူအစင်မပြတ်တည်နေစေခြင်းကသင်တို့အားပြီးတော်မူ၏ထိုဝိညာဉ်တော်ကိုလောကီသားတို့သည်မသိမမြင်သောကြောင့်မခံမယူနိုင်ကြဝိညာဉ်တော်ဘုရားကိုမခံမယူနိုင်တဲ့သူတွေဟာလောကီသားတွေပဲဖြစ်တယ်တနည်းအားဖြင့်ခရစ်တော်ရဲ့ဝိညာဉ်ကိုတကယ်မရသေးသောသူတွေပဲဖြစ်တယ်ထိုဝိညာဉ်တော်သည်သင်တို့နှင့်အတူတည်နေ၍သင်တို့၌ရှိတော်မူသောကြောင့်သင်တို့သိရကြ၏ငါသည်သင်တို့ကိုမိဘမဲ့ဖြစ်စေခြင်းကစွန့်ပစ်မိမဟုတ်သင်တို့စီတို့လာအောင်မီအဲ့တော့ဒီနေ့ဘုရားသခင်ဟာကျမတို့ကိုသိချစ်တဲ့ဘုရားဖြစ်တယ်အဲ့တော့ယေရှုခရစ်တော်ဟာဒီလောကမှာကျမတို့ရဲ့အသက်တာကိုနော်တကယ်ကိုခမည်းတော်ဘုရားရဲ့ချစ်ချင်းမြတ်တာနဲ့မိတ်ဆက်ပေးပြီးတော့နောက်ဆုံးနော်ကဲတင်ပြီးတဲ့နောက်ပိုင်းမှာကောင်းကင်ဘုံကိုပြန်တက်ကြွသွားတဲ့အခါမှာသူပြောတဲ့အရာကဘာလဲဆိုလို့ရှိရင်တမန်တရားကိုပြတဲ့ဝိညာဉ်တော်ဒီဟုသောဥပစ္စေဆရာတနည်းအားဖြင့်နှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာနားလည်နိုင်ဖို့အတွက်တုံသင်ပေးမဲ့ဆရာတုံသင်ပေးမဲ့ပုဂ္ဂိုလ်ဖွင့်ပြပေးမဲ့ပုဂ္ဂိုလ်ဟာတန်ရှင်းသောဝိညာဉ်တော်ဘုရားဖြစ်တယ်လို့ပြောနေခြင်းဖြစ်တယ်ကိုဉာဏ်နဲ့ဖတ်ဒီနှုတ်ကပတ်တော်ဟာဘယ်တော့မှနားမလည်နိုင်ဘူးဒါကြောင့်မို့တစ်ခါတည်းကျွန်မနှုတ်ကပတ်တော်နဲ့ပတ်သက်တဲ့အရာတွေကိုကျွန်မဒီ Facebook ပေါ်မှာကျွန်မတင်လေးရှိတယ် page ထဲမှာတင်တဲ့အခါမှာတချို့သောသာသနာပလူတွေကနော်ရေးကြတယ်ဘာပြောနေရလဲမသိဘူးနားမလည်ဘူးနော်ဒါပေမဲ့စကားလုံးတွေကတော့တိတ်ကောင်းတယ်ဒါပေမဲ့နားမလည်ဘူးဘယ်နားလည်နိုင်မလဲတန်ရှင်းသောဝိညာဉ်ရဲ့ဖွင့်ပြခြင်းမခံရတဲ့သူကအာမေဘယ်တော့မှထူးနိုင်မှာမဟုတ်ဘူးတန်ရှင်းသောဝိညာဉ်ရဲ့ဖွင့်ပြခြင်းကိုအမှန်တကယ်ခံရတဲ့သူကသာလေဒီနေ့ဘုရားရဲ့တရားစကားကိုအာမင်ထူးနိုင်မှာဖြစ်တယ်ကဲဆက်လက်ပြီးတော့ကျွန်တော်ကြည့်တဲ့အခါမှာဘာကိုတွေ့ရတယ်လဲဆိုလို့ရှိရင်ယောဟန်အခန်းကြီး16အခန်းငယ်12ကနေ15မှာလည်းပြောထားပါတယ်သင်တို့အားငါပြောစရာစကားအများရှိတော်လေသင်တို့သည်မခံမယူနိုင်ကြဒီຢာကယေရှုခရစ်တော်ပြောနေတဲ့အရာဖြစ်တယ်အခုနပြောခဲ့တဲ့စကားကလည်းယေရှုခရစ်တော်တနေ့ကြလို့ရှိရင်သူကောင်းကင်ဘုံပြန်တက်ကြသွားလို့ရှိရင်နော်သူတန်ရှင်တော်ဝိညာဉ်တော်ဘုရားကိုဒီလောကကိုဆေလွတ်မယ်လို့ပြောခဲ့တဲ့အရာဖြစ်တယ်အခုဒီမှာလည်းယေရှုခရစ်တော်ပဲဆက်ပြီးတော့ပြောနေတာဖြစ်တယ်တမန်တရားနဲ့ပြည့်စုံသောထိုဝိညာဉ်တော်သည်ရောက်လာသောအခါတမန်တရားကိုသင်တို့အားအကျွင့်မဲ့သွန်သင်ပြသလိမ့်မည်ထိုဝိညာဉ်တော်သည်ကိုယ်အလိုလျောက်ဟောပြောမည်မဟုတ်ကြားသမျှတို့ကိုဟောပြောလိမ့်မည်နောင်လာတတ်သောအရာတို့ကိုသင်တို့အားဖော်ပြလိမ့်မည်ဒါကြောင့်မလို့အနာဂတ်မှာသင်ရဲ့အတ္တထဲမှာဘုရားရဲ့ဖွင့်ပြခြင်းကိုခံယူခြင်းတန်ရှင်သောဝိညာဉ်တော်သင်ရဲ့အတ္တထဲမှာဖြည့်ပေးဖို့လိုတယ်အာမင်နှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာနားမလည်နိုင်ဘူးဆိုရင်တန်ရှင်သောဝိညာဉ်တော်ရဲ့ဖွင့်ပြခြင်းလိုနေတယ်တန်ရှင်သောဝိညာဉ်တော်ဘုရားရဲ့သွန်းလောင်းခြင်းလိုနေတယ်ကဲဆက်ပြီးတော့ကြည့်ရအောင်ထိုသူသည်ငါဘုံကိုထင်ရှားစေလိမ့်မည်အကြောင်းမူကားငါနှင့်ဆက်ဆိုင်သောအရာကိုယူ၍သင်တို့အားဖော်ပြလိမ့်မည်ဒါကြောင့်မလို့ဘုရားဘုံထင်ရှားတဲ့သူရဲ့အတ္တဖြစ်လာဖို့ရန်အတွက်
တင်းရဲ့တတ်တာထဲမှာတန်ရှင်းသောဝိညာဉ်တော်ဘုရားလိုတယ်တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့ကုညီမဆာခြင်းနဲ့ပဲသင်ဟာဘုရားဘုံထင်ရှားစေတဲ့သူဖြစ်လိမ့်မယ်။ဘာဖြစ်လို့လဲဆိုတော့တန်ရှင်းသောဝိညာဉ်တော်ဘုရားဟာအလုတ်လုတ်တဲ့အခါတိုင်းမှာဘုရားဘုံထင်ရှားစေဖို့ရအတွက်ပဲအလုတ်လုတ်တဲ့ဘုရားဖြစ်တယ်။ခမည်းတော်နဲ့ဆက်ဆိုင်သည်များသည်ငါနှင့်ဆက်ဆိုင်၏ထို့ကြောင့်ငါနှင့်ဆက်ဆိုင်သောအရာကိုယူ၍သင်တို့အားဖော်ပြလိမ့်မည်။ခမည်းတော်နဲ့ဆက်ဆိုင်တဲ့အရာတားတော်ယေရှုနဲ့ဆက်ဆိုင်သည်များသောအရာခတ်သိမ်းကိုသင်တစ်ဆင့်ပြီးတစ်ဆင့်လူရဲ့ဉာဏ်နဲ့တစ်ဆင့်ပြီးတစ်ဆင့်နားလည်နိုင်ဖို့ရန်အတွက်ခက်ခဲတဲ့အတွက်ကြောင့်မလို့တဖြည်းဖြည်းနဲ့နားလည်နိုင်ဖို့ရန်အတွက်ဖွင့်ပြပေးမဲ့သူဟာလည်းတန်ရှင်သောဝိညာဉ်တော်ဘုရားပဲဖြစ်တယ်။ Come on ဒီနေ့ကျွန်တော်တို့တန်ရှင်သောဝိညာဉ်တော်ဘုရားကိုဘယ်နှကြိမ်မလိုအပ်ဘူးလို့ညှင်းဆန်မိနေပြီလဲ။ယေရှုခရစ်တော်ဘုရားရဲ့နာမကိုမိပြည့်ဆုတောင်းမှဤဆိုတော့ပဲကျင့်내ပြီးတော့ဒီနေ့ဆုတောင်းချက်တွေကိုတောင်းနေတဲ့သူလားဒါမှမဟုတ်ဝိညာဉ်တော်ဘုရားရဲ့တကိုးနဲ့ပြည့်စုံပြီးတော့အဲ့ဒီဝိညာဉ်တော်ဘုရားနဲ့အတူတူကအလုပ်လုပ်နေတဲ့သူလားဒီလိုပြောလိုက်လို့ယေရှုခရစ်တော်နာမနဲ့ဆုတောင်းခြင်းကိုမှားတယ်လို့ကျွန်မပြောနေတာမဟုတ်ဘူးယေရှုခရစ်တော်ဘုရားရဲ့နာမနဲ့ဆုတောင်းတဲ့အရာကိုရိုးရိုးလေးလို့လည်းကျွန်မပြောနေတာမဟုတ်တကိုးပါပါတယ်ဒါပေမဲ့နားလေစေခြင်းတဲ့အရာကယေရှုခရစ်တော်ဒီပင်လင်တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့တွန်းလောင်းခြင်းနဲ့တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့စင်သက်ခြင်းလာမှပဲအလုတ်လုတ်တဲ့အတွက်ကြောင့်မလို့သင်ရဲ့အသက်တာထဲမှာလူဖြစ်တဲ့သင်ရဲ့အသက်တာထဲမှာဇာတိအမြဲတမ်းပေါ်လာတတ်တဲ့သင်ရဲ့အသက်တာထဲမှာတန်ရှင်းသောဝိညာဉ်တော်ရဲ့တွန်းလောင်းခြင်းအထက်ထက်အခါခါလိုနေပါတယ်အာမင်ဒါကြောင့်မလို့ရှင်ပေတရုကနေပြီးတော့ပင်တေကုတ်တွေပွဲနေမှာတန်ရှင်းသောဝိညာဉ်တော်ဘုရားရဲ့တွန်းလောင်းခြင်းကိုခံရတဲ့အခါမှာရှင်ပေတရုတရားဟောတယ်အဲ့တော့တရားဟောတဲ့အခါမှာနော်တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့အကြောင်းကိုလည်းဝင်ငှတယ်အဲ့လိုဝင်ငှတဲ့အခါမှာလူတွေအားလုံးဟာစိတ်ပူပန်ခြင်းရှိတယ်နော်အဲ့တော့အဲ့ဘလိုမျိုးနော်သူတို့အသက်တာကိုနော်ပြင်ဆင်ရမလဲဆိုတဲ့အကြောင်းအရာကိုမေးတဲ့အခါမှာရှင်ပေတရုပြောခဲ့တဲ့အရာကျွန်မသိသဘောကျတယ်တမန်တော်ဝတ္ထုအခန်းကြီး2အခန်းငယ်38ထဲမှာဖြစ်တယ်ပေတရုကလည်းသင်တို့ရဲ့အပြစ်ကိုလွတ်စေခြင်းကနောင်တရ၍တယောက်မျှမကျင်ယေရှုခရစ်တော်၏နာမ၌ဗတ္တိဇံကိုခံကြလော့တို့ပြုလင်တန်ရှင်းသောဝိညာဉ်တော်ဒီဟုသောဆုကျေးဇူးတော်ကိုခံရကြလိမ့်မည်အဲ့တော့ဒီမှာကြည့်တဲ့အခါမှာနော်ဒီဗတ္တိဇံဆရာယောဟန်ကနောင်တနဲ့ဆိုင်တဲ့နှစ်ချင်းကိုပေးတယ်။ဒါပေမဲ့အခုဒီမှာယေရှုခရစ်ရဲ့နာမ၌ဗတ္တိဇံကိုခံကြလို့ပြောတဲ့အခါမှာသူတို့ဟာယေရှုခရစ်တော်ကိုမယုံကြည်မလက်ခံဘဲနဲ့ခမည်းတော်ဘုရားကိုပဲယုံကြည်လက်ခံတဲ့သူတွေဖြစ်နေတယ်။တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့လှုပ်ဆောင်ချက်နဲ့တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့သွန်လောင်းခြင်းကိုမသိတဲ့အပြင်တန်ရှင်းသောဝိညာဉ်တော်ဘုရားကိုလက်ခံထားတဲ့သူတွေမဟုတ်ဘူး။ဒါကြောင့်မလို့ရှင်ပေတရုကပြောတယ်အရင်ဆုံးမင်းတို့လုပ်ရမယ့်အရာကကိုယ့်ရဲ့အပြစ်ကိုနောင်တရပါ။တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့သွန်လောင်းခြင်းကိုခံစားခြင်းနဲ့ဆိုရင်တစ်ချက်သင်ရဲ့အပြစ်ကိုနောင်တရပါ။အပြစ်ထဲမှာဆက်ပြီးတော့နစ်မွနေဖို့ရတဲ့ဘယ်တော့မှချင်လန်းမလန်းမနဲ့ဝိညာဉ်တော်ဘုရားတင့်ရဲ့အသက်တာထဲမှာဆက်ပြီးတော့တွန်းလောင်းပေးလို့မရအောင်အရင်တုန်းကဝိညာဉ်တော်တွန်းလောင်းခဲ့တဲ့အကျွင်းအကြံအရှိန်လေးနဲ့အလုပ်လုပ်နေတာပဲဖြစ်လိမ့်မယ်အဲ့တော့ဒီမှာတင့်ရဲ့အသက်တာထဲမှာအခုညဉ့်ညူးခြင်းထဲမှာတင်လျှောက်လန်းနေလားဘုရားသခင်မကြိုက်တဲ့အသက်တာထဲမှာတင်လှုပ်ဆောင်နေလားဒီနေ့တင့်ကိုတင်သိရဘုရားပြောပြလိမ့်မယ်ဝိညာဉ်တော်ဘုရားကတင့်ကိုနှိုးဆော်ပါလိမ့်မယ်ငါသမီးအခုတင်ရဲ့ချစ်သူနဲ့မင်္ဂလာမဆောင်ခင်မှားယွင်းနေတဲ့အရာရက်တန်းကရက်ဒါမှမဟုတ်ဒီမယုံကြည်သူနဲ့တွဲနေတဲ့အရာကိုငါသဘောမကျဘူးရက်တန်းကရက်ဒီအရာတွေကိုဘုရားခင်တတိပေးနေတဲ့အခါမှာနောင်တရပါမဟုတ်ဘူးဆိုရင်တင့်ရဲ့အသက်တာထဲမှာဝိညာဉ်တော်ဘုရားတွန်းလောင်းပေးလို့ရတဲ့အသက်တာမဟုတ်ဘဲနဲ့ဘုန်းတော်ထင်ရှားတဲ့အသက်တာဖြစ်လာမှာမဟုတ်ဘူးမိတ်ဆွေအဲ့တော့ဆက်ပြီးတော့ကြည့်တဲ့အခါမှာဗာပြောထားလေဆိုလို့ရှိရင်ယေရှုခရစ်တော်ရဲ့နာမ၌ဗတ္တိဇံကိုခံဆိုတဲ့အရာကိုကျွန်မနည်းနည်းလေးနားလေစီခြင်းတယ်ဟာဒါဆိုရင်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်ဖျားရဲ့နာမ၌ဗတ္တိဇံကိုခံထားတဲ့ကျွန်တော်ကယေရှုနာမ၌ဆက်ပြီးတော့ဗတ္တိဇံခံရအောင်ပါလားမလိုဘူးအခုဒီမှာယေရှုခရစ်တော်နော်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်ရဲ့နာမနဲ့ဗတ္တိဇံကိုခံထားပြီးတဲ့သူရဲ့အသက်တာထဲမှာဒီကျမ်းချက်ကိုနော်နားလေစေခြင်းတဲ့အရာကယေရှုခရစ်တော်၌ဗတ္တိဇံကိုခံတယ်ဆိုတဲ့အရာကဘာကိုပြောချင်တာလဲဆိုတော့ကိုယ့်ရဲ့ဇာတိကိုယေရှုခရစ်တော်နဲ့အတူနှစ်မြုပ်တယ်ယေရှုခရစ်တော်နဲ့အတူပြန်လဲပြီးတော့အသက်တော်အသက်တာထဲမှာအသက်ရှင်ခြင်းကိုလည်းပုံဆောင်ခြင်းဖြစ်တယ်ဒါကဗတ္တိဇံကိုပြောတာယေရှုရဲ့ဗတ္တိဇံကကိုယ့်ရဲ့ဇာတိကိုချိုးနှိမ်ပြီးတော့ဇာတိကိုအသေးသက်ပြီးတော့မြေထဲမှာမြုပ်လိုက်တဲ့အသက်တာမျိုးကိုပြောနေခြင်းဖြစ်တယ်အာမင်အဲ့လိုအသက်တာမျိုးရှိလာပြီဆိုရင်တန်ရှင်းသောဝိညာဉ်တော်ဒီဟုသောဖျားပေးတဲ့ဆုကျေးဇူးဖျားပေးတဲ့ဂတိတော်ကိုသင်ရမှာဖြစ်တယ်လို့ပြောထားတယ်ဒါကြောင့်မလို့တန်ရှင်းသောဝိညာဉ်တော်ရဲ့နော်သုံးလောင်းခြင်းတန်ရှင်းသောဝိညာဉ်တော်ရဲ့နော်ဗိတ်သိက်ခြင်းတန်ရှင်းသောဝိညာဉ်တော်ရဲ့ဆုကျေးဇူးတွေကိုသင်ခံစားခြင်းနဲ့ဆိုလို့ရှိရင်ဒီသင်ရဲ့အသက်တာထဲမှာဖျားမနှစ်သက်တဲ့အရာတွေထဲကနောင်တရပါဖျားတံကိုလှမ်းလာပါတန်ရှင်းသောဝိညာဉ်တော်ကိုတာ၍လိုခြင်းတယ်လို့ပြောလိုက်ပါတာ၍လိုခြင်းတယ်လို့ပြောလိုက်ပါလုကာအခန်းကြီး7အခန်းငယ်9ကနေ73ကိုဖတ်တဲ့အခါမှာတန်ရှင်းသောဝိညာဉ်တော်ကိုတာ၍လိုခြင်းတော်သူဖြစ်ဖို့ရန်အတွက်တာ၍တောင်းတတော်သူဖြစ်ဖို့ရန်အတွက်ဘုရားကထပ်ပြီးတော့ပြောထားပြန်တယ်အဲ့တော့ယေရှုခရစ်တော်ပြောခဲ့တဲ့စကားဖြစ်တယ်အဲ့တော့ယေရှုခရစ်တော်ဘာပြောခဲ့လဲဆိုတော့တောင်းကြလော့တောင်းလင်ရမည်ရှာကြလော့ရှာလင်တွေ့မည်တကားကိုခောက်ကြလော့ခောက်လင်ဘုရားကဖွင့်ပေးမယ်တဲ့အဲ့တော့ဒီမှာသူကဆက်ပြီးတော့ဥပမာလေးနဲ့
နော်ဒီနှုတ်ကပတ်တော်ဝင်ငှတဲ့အခါမှာနားလည်အောင်ယေရှုကဘလို့ပြောလဲဆိုတော့တင်တို့တွင်အဘဖြစ်သောသူ၌သားသည်မုတ်ကိုတောင်းလေအဘသည်ကြောက်ကိုပေးမိလောတနည်းအားဖြင့်သားကအဖေစီမှာလာတောင်းတယ်အဖေရေသားမုတ်စားခြင်းလို့ပြောတဲ့အခါမှာအဖေကတဲ့ကိုယ့်ရဲ့သားကိုကြောက်တုံးပေးမလားတဲ့ဘယ်ပေးမလဲတဲ့ဒီလိုပဲတဲ့ငါးကိုတောင်းတဲ့အခါမှာအဖေငါးစားခြင်းလို့ပြောတဲ့အချိန်မှာငါးအစားမွေကိုသွားပေးမလားတဲ့ဘယ်ပေးမလဲတဲ့နော်ဒါမှမဟုတ်သားကနေပြီးတော့ဥကိုတောင်းတဲ့အခါမှာတဲ့ကင်မီကောက်ကိုပေးမလားဆိုပြီးတော့ပြောထားတယ်အဲ့တော့တင်တို့ဒီအစိုးဖြစ်လက်ပင်ကိုသားတော်ကောင်းသောအရာကိုပေးတတ်လင်ထိုမြတ်မကကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဘသည်ဆုတောင်းသောသူတို့အားတန်ရှင်းသောဝိညာဉ်တော်ကိုတာ၍ပေးတော်မူမည်မဟုတ်လား more အင်္ဂလိပ်ကျမ်းစာထဲမှာ more ဆိုတဲ့စကားလုံးလေးသုံးထားတယ်တန်ရှင်းသောဝိညာဉ်တော်ကိုထပ်၍တာ၍တိုး၍ပေးခြင်းနဲ့တဲ့ဘယ်အချိန်မှလဲတောင်းတော်သူဖို့ဟာတန်ရှင်းသောဝိညာဉ်တော်ကိုတောင်းစရာလိုလားယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့အခါမှာတန်ရှင်းသောဝိညာဉ်တော်ကအထဲထဲမှာရောက်နေပြီလေတောင်းစရာလိုသေးလို့လားလို့ပြောတဲ့သူရှိလိမ့်မယ်အဲ့တော့ခုနကကျွန်မပေးခဲ့တဲ့ဥပမာအတိုင်းယေရှုခရစ်တော်နဲ့ပြန်ပေးရမယ်ဆိုရင်ယေရှုခရစ်တော်နဲ့တန်ရှင်းသောဝိညာဉ်ဟာတလုံးတဝါတည်းဟုတ်လားမဟုတ်ဘူးလားဟုတ်တယ်သို့တော့ယေရှုခရစ်တော်ဘယ်အချိန်မှအမှုတော်စပြီးတော့ထမ်းဆောင်တယ်လေဆိုလို့ရှိရင်တန်ရှင်းသောဝိညာဉ်ရဲ့ဆင့်သက်ခြင်းကိုခံရတဲ့အချိန်မှပဲသူဟာစတင်လှုပ်ရှားတာဖြစ်တယ်ဒီလိုပဲတည့်ရဲ့တတ်တာထဲမှာယေရှုခရစ်တော်ကိုယုံကြည်လက်ခံလိုက်တဲ့အခါမှာတန်ရှင်းသောဝိညာဉ်ရဲ့တစိတ်ခတ်ခြင်းကိုခံရတယ်တန်ရှင်းသောဝိညာဉ်ဘုရားအထဲထဲမှာရှိတယ်မှန်တယ်တစိတ်ခတ်ခြင်းလို့ပြောတဲ့အခါမှာဖခင်ရဲ့လူဖြစ်တယ်ဆိုတဲ့အရာကို certify လုပ်ထားတာတနည်းအားဖြင့်နော်ဖခင်လူဖြစ်တယ်ဆိုတဲ့အရာကိုမာနက်တွေကိုမြင်စေဖို့နဲ့ဖခင်တစိမ့်ခတ်ထားတာဖြစ်တယ်။သို့တော်လည်းတစ်ဖက်မှာနားလည်မယ့်အရာကအထက်ကနေဖခင်ထပ်ပြီးတော့တွန်းလောင်းပေးမဲ့တန်ရှင်းသောဝိညာဉ်ဖခင်ရဲ့ဖြည့်ခြင်းကိုသင်လိုအပ်နေသေးတယ်။အာမင်။အဲ့တော့ဘာနဲ့နောက်တစ်ခုဥပမာပြရမလဲဆိုလို့ရှိရင်အခုမြေကြီးထဲမှာရေရှိလားမရှိဘူးလား။ရေရှိတယ်။ခတ်ထုတ်ရင်ရလားမရောက်လားရတယ်။သို့တော့မြေကြီးတစ်ပြင်လုံးရေဆိုစေဖို့ရန်အတွက်လိုက်ပြီးတော့နော်မြေကြီးတူးမယ်ဆိုရင်အဓိပ္ပာယ်မရှိဘူးသို့တော့ဘယ်အချိန်မှမြေကြီးတစ်ပြင်လုံးရေတွေနဲ့ဆူဆွတ်လာလဲအထက်မိုးကောင်းကင်ကနေပြီးတော့မိုးတွေရွာချလာတဲ့အခါမှာအထဲထဲမှာနော်ဒီမြေကြီးပေါ်မှာတခါတည်းရေတွေဟာပြည့်ပြီးတော့တကယ့်ကိုစိမ့်လန်းဆူပြတဲ့အရာတွေဖြစ်လာတယ်မဟုတ်ဘူးလားဒီလိုပဲကျမတို့ရဲ့အသက်တာထဲမှာတကယ့်ကို6တွေ့တဲ့အသက်တာမဖြစ်စေဘူးရန်အတွက်တန်ရှင်းသောဝိညာဉ်တော်ဘုရားထံကလာတဲ့တွန်းလောင်းခြင်းကိုရဖို့ရန်အတွက်ကိုယ့်ရဲ့အသက်တာကိုပြင်ဆင်ထားဖို့ရန်အတွက်လိုအပ်တယ်ဒီအချိန်ဟာတန်ရှင်းသောဝိညာဉ်တော်ဘုရားကိုအကြီးအကျယ်တွန်းလောင်းပေးနေတဲ့ကာလဖြစ်တယ်ဒါကြောင့်မို့တည့်ရဲ့အသက်တာဖြစ်တဲ့နော်ဒီစိတ်နှလုံးသားနော်ဒီဖျားရဲ့တွန်းလောင်းခြင်းကိုခံယူမဲ့ခွက်ကိုသင်ဟာမပြင်ဆင်ထားဘူးဆိုလို့ရှိရင်သင်ဟာမှောက်ထားတယ်ဆိုရင်တနည်းအားဖြင့်သင်မလိုချင်ဘူးလို့သင်ပြောနေတယ်ဆိုရင်ဒီဝိညာဉ်တော်ဘုရားတွန်းလောင်းတဲ့အခါမှာသင်ရဲ့အသက်တာမြေဟာထိုတွန်းလောင်းခြင်းကိုမရဘဲနဲ့6တွေ့တဲ့မြေအဖြစ်ကျန်ခဲ့မှာဖြစ်တယ်အကွဲတဲ့မြေအဖြစ်ကျန်ခဲ့မှာဖြစ်တယ်ကောင်းသောမြေမဖြစ်လာဘူးအပင်တွေကြီးထွားလို့ရတဲ့အသီးနှံကိုစားလို့ရတဲ့မြေကြီးမဖြစ်လာဘူးဒါကြောင့်မလို့တန်ရှင်းသောဝိညာဉ်တော်ဖျားအရင်တုန်းကတွန်းလောင်းခဲ့တာတဲ့အခုအချိန်မှာပို့ပြီးတော့တွန်းလောင်းနေတဲ့နောက်မိုးတွန်းလောင်းတဲ့ကာလဖြစ်တဲ့အတွက်ကြောင့်မလို့ယုံကြည်သူများဒီအချိန်မှာတန်ရှင်းသောဝိညာဉ်တော်နဲ့နှစ်ဖူးတွေဒုတွေနေ့ရက်အချိန်မှာဖြတ်တန်းရမယ့်ကာလဖြစ်နေပါပြီဝိညာဉ်မိုင်းဆိုင်မှာနောက်ကျတဲ့သူကျွန်မတင့်ကိုမဖြစ်စေချင်ဘူးဝိညာဉ်မိုင်းဆိုင်မှာခန်းချောက်နေတဲ့သူတင့်ကိုမဖြစ်စေချင်ဘူးဝိညာဉ်မိုင်းဆိုင်ရာမှာအိုးတကယ်ကိုပြည့်ဝပြီးတော့ပြန်လဲပြီးတော့စီးထွက်နေတဲ့အတ္တတာဖြစ်စေခြင်းနဲ့ဟာလေလုယာဝိညာဉ်မိုင်းဆိုင်မှာသူတစ်ပါးကိုပြန်လဲပြီးတော့ကောင်းကြီးဖြစ်စေခြင်းနဲ့အတ္တတာဖြစ်စေခြင်းနဲ့ဒါကြောင့်မလို့ဒီနေ့နှုတ်ကပတ်တော်ထဲမှာပြောထားတဲ့အရာကဘာလဲဆိုလို့ရှင်ဒါဒီအရာကိုကျွန်မသိသဘောကျတယ်ရှောင်းခရစ်ခန်းကြီး9အခန်းငယ်30ကနေ39ထဲမှာတွေ့ရတာဖြစ်တယ်အဲ့တော့ဒါလေးကိုနည်းနည်းလေးဖတ်ပြခြင်းတယ်ယေရှုခရစ်တော်ပြောခဲ့တဲ့အရာဖြစ်တယ်ထိုပွဲကိုခံ၍နောက်ဆုံးဖြစ်သောနေ့မျက်နှာယေရှုသည်ရက်၍ကြွေးကြော်တော်မူသည်ကရေငတ်သောသူရှိလျင်ငါထံသို့လာ၍တောက်လော့ငါကိုယုံကြည်သောသူသည်ကျမ်းစာလာသည့်အတိုင်းအသက်ရည်ထွက်ရာဆန်းရည်တွင်ဖြစ်လိမ့်မည်ဟုမိန့်တော်မူ၏ထိုသောမိန့်တော်မူသောဒီလိုပြောရတဲ့အကြောင်းရင်းကတဲ့နော်ဒီမှာဆက်ပြီးတော့ရေးထားတယ်ယုံကြည်သောသူတို့၌ခံရလက်တန့်သောဝိညာဉ်တော်ကိုရည်မှတ်၍မိန့်တော်မူ၏ရေငတ်သောသူရှိရင်ယေရှုထံကိုလာပါလို့ပြောတဲ့အခါမှာအဲ့ဒီရေကဘသူကိုပြောနေခြင်းလဲဆိုတော့တန်ရှင်သောဝိညာဉ်တော်ကိုပြောခြင်းဖြစ်တယ်ဘသူအပေါ်မှာသွန်းလောင်းမဲ့တန်ရှင်သောဝိညာဉ်တော်လဲယုံကြည်သူတွေရဲ့အပေါ်မှာသွန်းလောင်းမဲ့တန်ရှင်သောဝိညာဉ်တော်ကိုပြောနေခြင်းဖြစ်တယ်အဲ့တော့ဘာဆက်ပြောထားတယ်ဆိုလို့ရှိရင်ယေရှုသည်ဘုံပွင့်တော်မမူသေးသောကြောင့်တန်ရှင်သောဝိညာဉ်တော်ကိုပေးတော်မမူသေးအဲ့ဒီအတိတ်ဘက်ကဘာကိုပြောချင်တာလဲဆိုယေရှုခရစ်တော်ဟာတည်ခြင်းကနေရှင်ပြန်ထမြောက်ခြင်းဆိုတဲ့အရာအဲ့ဒီဘုံပွင့်ခြင်းကိုပြောတာဖြစ်တယ်ကျန်တဲ့နော်တခြားဥမာဆိုပါစို့တောင်ပေါ်မှာနော်မောရှေနဲ့အေလိယနဲ့တွေ့ခဲ့တဲ့အဲ့ဘုံပွင့်တဲ့အချိန်ကိုပြောတာမဟုတ်ဘူးဒီဘုံပွင့်ခြင်းဆိုတဲ့အကြောင်းအရာကယေရှုခရစ်တော်တည်ခြင်းကနေရှင်ပြန်ထမြောက်ပြီးတော့ကောင်းကင်ဘုံကို
တက်ကြွသွားတဲ့အချိန်မရောက်ခင်ဘာဖြစ်လို့ဆိုတော့ကောင်းကင်ဘုံကိုတက်ကြွသွားမှာပဲနော်ယေရှုကောင်းကင်ဘုံကိုတက်ကြွသွားတဲ့အချိန်မှာပဲတန်ရှင်းသောဝိညာဉ်တော်ကဒီလောကကိုလာမှာလေဒါကြောင့်မလို့အခုဒီမှာယေရှုကဘာပြောနေလဲဆိုတော့တန်ရှင်းသောဝိညာဉ်တော်ကိုပေးမယ်သို့တော့ကောင်းကင်ဘုံကိုတက်ကြွသွားပြီးတဲ့နောက်ပိုင်းမှာပဲတန်ရှင်းသောဝိညာဉ်တော်ကိုဆေလွတ်ပေးမှာဖြစ်တယ်အဲ့တော့အခုဒီလောကမှာဘယ်သူရှိလဲဆိုတော့တန်ရှင်းသောဝိညာဉ်တော်ရှိနေတယ်ဘယ်သူနေထိုင်နေလဲဒီလောကထဲမှာတန်ရှင်းသောဝိညာဉ်တော်ဘုရားနေထိုင်နေတယ်တင်းရဲ့အနားမှာဘယ်သူရှိနေလဲတန်ရှင်းသောဝိညာဉ်တော်ဘုရားရှိနေတယ်တန်ရှင်းသောဝိညာဉ်တော်ဘုရားကိုပြန်ရုပ်သိမ်းသွားပါတယ်ဆိုတဲ့စကားမတွေ့သေးဘူးယေရှုခရစ်တော်ဆေလွတ်ပြီးတော့เนาะတန်ရှင်းသောဝိညာဉ်တော်ကိုဒီလောကကိုဆေလွတ်လိုက်တဲ့အချိန်ကစပြီးတော့တန်ရှင်းသောဝိညာဉ်တော်ကိုပြန်ပြီးတော့เนาะရုပ်သိမ်းသွားပါတယ်ဆိုတဲ့အရာမရှိဘူးเนาะဒါကဓမ္မဟောင်းကာလမှာတော့เนาะဒါဝိရဲ့အသက်တာတို့ဘာလို့ပြန်ကြည့်လိုက်တဲ့အခါမှာရှန်ဆုံတို့အသက်တာကိုပြန်ကြည့်လိုက်တဲ့အခါမှာဒါတသက်တစ်မျိုးအခုပြောတဲ့အရာဟာတန်ရှင်းသောဝိညာဉ်တော်ကိုကျမတို့အပိုင်ပေးထားတဲ့ကာလဖြစ်တယ်တန်ရှင်းသောဝိညာဉ်တော်ကျမတို့နဲ့အတူတူရှိနေတယ်ဒါကြောင့်မလို့တင်းရဲ့အသက်တာထဲမှာခန်းချောက်နေတယ်လို့သင်ခံစားရလားတန်ရှင်းသောဝိညာဉ်တော်နဲ့တာပြီးဖြေပါ more Lord I want more of you pour out your spirit ကိုယ့်ရဲ့တန်ရှင်းသောဝိညာဉ်ကိုတွန်းလောင်းပေးပါလို့သင်နေ့တိုင်းမှာပြောနေရမှာဖြစ်တယ် Amen အဲ့တော့ဒီမှာတန်ရှင်းသောဝိညာဉ်ရဲ့တွန်းလောင်းခြင်းကိုသင်ခံစားခြင်းနဲ့တန်ရှင်းသောဝိညာဉ်နဲ့ပြေဝခြင်းနဲ့တန်ရှင်းသောဝိညာဉ်ရဲ့တကိုးနဲ့သင်ဝင်ငှခြင်းနဲ့အလုတ်လုတ်ခြင်းနဲ့တခြင်းဆိုခြင်းနဲ့သင်တရားဟောခြင်းနဲ့ဒါမှမဟုတ်သင်စီးပွားရေးလုပ်ငန်းတွေကိုလုပ်ခြင်းနဲ့စသဖြင့်ဘယ်အရာပဲလုပ်လို့အဲ့ဒီတန်ရှင်းသောဝိညာဉ်ဖျားရဲ့ဥဆောင်ခြင်းနဲ့တွန်းလောင်းခြင်းနဲ့ကျမအလုတ်လုတ်ခြင်းပါတယ်ဆိုရင်တော့ဒီနေ့ဟာတန်ရှင်းသောဝိညာဉ်ဖျားကိုတည့်ရဲ့တတ်တာထဲမှာနော်အပြည့်အဝတွန်းလောင်းဖို့အတွက်ကြိုးစားရမယ့်အချိန်ကာလဖြစ်တယ်ဘယ်လိုပဲပြောလိုက်ရုံပဲလဲဆိုတော့ကိုရောကိုကျွန်တော်စာငတ်ပါတယ်ရေကိုစားတယ်လို့မျိုးကိုရောကိုကျွန်တော်တိတ်စာငတ်ပါတယ်လို့ပြောလိုက်ရုံပဲဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့တော့တင်းရဲ့အသက်တာထဲမှာတန်ရှင်းသောဝိညာဉ်ရဲ့တွန်းလောင်းခြင်းကိုခံယူခြင်းနဲ့တန်ရှင်းသောဝိညာဉ်ရဲ့မီးနဲ့နော်ဖြည့်ခြင်းကိုခံရပြီးတော့တောက်လောင်နေတဲ့အသက်တာဖြစ်ဖို့အဓိကပထမတစ်ချက်ကတင်းရဲ့အပြစ်တွေကိုနှောင်တရရမယ်နှစ်တစ်ချက်တင်ယေရှုစီကိုလာရမယ်သုံးတစ်ချက်နော်တင်းရဲ့အသက်တာထဲမှာထိုဝိညာဉ်တော်တွန်းလောင်းခြင်းကိုစာငဲ့ရမယ်အဲ့ဒီအချိန်မှာစာငဲ့တဲ့တင်းရဲ့အသက်တာထဲမှာယေရှုခရစ်တော်ဟာတန်ရှင်းသောဝိညာဉ်တော်မီးထဲမှာတင်းကိုနှစ်မြုပ်မှာဖြစ်တယ်တင်းကိုဗတ္တိဇံပေးမှာဖြစ်တယ်နော်ပြီးလို့ရှိရင်တင်းဘာလုပ်ရမလဲဆိုတော့တင်းရဲ့အသက်တာတစ်ခုလုံးဒီကိုယ်ခန္ဓာတစ်ခုလုံးကိုနော်ဘုရားသခင်ထံမှာစက္ကဲအနံ့ရမှာဖြစ်တယ်နော်တန်ရှင်းသောဝိညာဉ်တကူတော်နဲ့ပြေဝပြီးတော့ကိုယ့်ရဲ့ကိုယ်ခန္ဓာကိုနော်ကိုယ့်ရဲ့လှုပ်ဆောင်ချက်တွေအားလုံးကိုကြိုက်တယ်လို့ဗျမ်းပတာလိုက်လုပ်တဲ့သူမဖြစ်ရအောင်တန်ရှင်းသောဝိညာဉ်ကတကယ်လူတစ်ယောက်ရဲ့အသက်တာထဲမှာတွန်းလောင်းလာပြီဆိုရင်ဒီခန္ဓာကိုယ်တစ်ခုလုံးကိုထိန်းချုပ်သွားတယ်ထင်သာမြင်သာရှိတဲ့ထိန်းချုပ်ခြင်းထဲမှာဘယ်ထိန်းချုပ်ခြင်းကအရင်လာတယ်လဲဆိုလို့ရှိရင်ကျမတို့ရဲ့နှုတ်ရှာပါစေဖြစ်တယ်ကျမတို့ရဲ့ရှာကိုဘုရားကထိန်းလိုက်တာအဲ့တော့ကျမ်းစာထဲမှာပြန်ကြည့်လိုက်ပါနော်လူတစ်ကိုယ်လုံးကိုထိန်းချုပ်နိုင်ဖို့အခက်ခဲဆုံးကကိုယ့်ရဲ့ရှာပဲတဲ့ဒါကြောင့်မလို့ဒီနေ့တန်ရှင်းသောဝိညာဉ်အသက်တာထဲမှာဖြည့်ခြင်းကိုခံရတဲ့သူတယောက်ရဲ့အသက်တာထဲမှာအင်္ဂါတစ်ကိုယ်လုံးကိုထိန်းချုပ်ဖို့ရန်အတွက်ဘုရားကအယုံဆုံးဘာကိုထိန်းချုပ်လိုက်လဲဆိုတော့ရှာကိုထိန်းချုပ်လိုက်တယ်အဲ့တော့ဒီရှာတွေကနေပြီးတော့ပြောင်းလဲခြင်းတွေဖြစ်လာတယ်အရင်တုန်းကလို့နော်ညစ်ညူးတဲ့အရာတွေအရင်တုန်းကလို့ဆဲဆိုတဲ့အရာတွေမထွက်လာဘဲနဲ့တန်ရှင်းသောဝိညာဉ်ပြည့်ဝလာတဲ့အခါမှာသူ့ရဲ့နှုတ်ရှာပါးစပ်ထဲမှာဘုရားရဲ့ကောင်းမြတ်ခြင်းတွေထွက်လာတယ်ဘုရားသခင်အသက်ရှင်ခြင်းနဲ့ဆိုင်တဲ့နှုတ်ကပတ်တော်တွေထွက်လာတယ်ဘုရားသခင်ကိုချီးမွမ်းတတ်တာတယ်လူအချင်းချင်းကိုကောင်းချီးပေးတတ်လာတယ်အတဲမပြောတော့ဘူးလူတွေကိုမချိန်ဆတော့ဘူးအာမင်ဒါကြောင့်မလို့မိတ်ဆွေညီကောင်မောင်မများတန်ရှင်းသောဝိညာဉ်နဲ့ပြေဝဖို့ရတဲ့ပြင်ဆင်ပါတန်ရှင်းသောဝိညာဉ်နဲ့ပြေဝလာပြီဆိုတဲ့နှုတ်ရှာပါးစပ်ထဲမှာအဲ့ဒါတွေမကဘဲနဲ့အခြားသောဘာသာစကားလို့ခေါ်တဲ့ဝိညာဉ်ဘာသာစကားကိုလည်းဘုရားရှင်ပေးနိုင်တယ်ကျမဟာတန်ရှင်းသောဝိညာဉ်ရဲ့ဘာသာစကားဖြစ်တဲ့အခြားသောဘာသာစကားကိုပြောတော်သူဖြစ်တယ်အဲ့တော့တချို့သောသူတွေကဒီအရာကိုလက်မခံနိုင်တဲ့သူတွေရှိပါလိမ့်မယ်ကိစ္စမရှိဘူးတင်လက်ခံနိုင်တဲ့တနေ့ရောက်ဖို့ရတဲ့တန်ရှင်းသောဝိညာဉ်ပြုပြင်ပါလိမ့်မယ်ဒါပေမဲ့အဲ့ဒီတန်ရှင်းသောဝိညာဉ်ရဲ့တွန်းလောင်းခြင်းအပြည့်အဝကိုလက်ခံခြင်းနဲ့ဆိုရင်တော့ကိုရောဒီဟာလိုချင်တယ်ဟိုဟာလိုချင်တယ်ဟိုဟာတော့ကျွန်တော်လက်မခံနိုင်ဘူးဒီဟာတော့ကျွန်တော်ကိုလာမလုပ်နဲ့ဆိုပြီးတော့တန်ရှင်းသောဝိညာဉ်ကိုကန့်သက်တဲ့သူမဖြစ်ပါစေနဲ့ကိုနေခြင်းနဲ့အသက်တာကိုဘောင်ခတ်ပြီးတော့တန်ရှင်းသောဝိညာဉ်ကိုဒီဘောင်လောက်အတွင်းပဲကျွန်တော်ကိုဥဆောင်ပေးပါလို့ပြောတဲ့သူမဖြစ်ပါစေနဲ့အာမင်ဒါကြောင့်မလို့ completely surrender လုံးဝအကျွမ်းမဲ့ကိုယ့်ရဲ့အခြေအနေကိုယ့်ရဲ့အသက်တာကိုယ့်ရဲ့ကိုယ်ခန္ဓာအတွေးခေါ်တွေအားလုံးကိုဘုရားသခင်နဲ့စက္ကဲအနံ့လိုက်ပါအလိုတော်ဒီကောင်းကင်ဘုံ၌ပြည့်စုံတကယ်တော့ကျွန်တော်ရဲ့အသက်တာထဲမှာပြည့်စုံပါစီဆိုတဲ့အတွေးခေါ်ပဲသင်ရှိနေရပြီတန်ရှင်းသောဝိညာဉ်သင်ရဲ့အသက်တာထဲမှာလွတ်လပ်စွာလှုပ်ရှားသွားလိမ့်မယ်အာမင်အဲ့တော့အဓိကနော်ဖခင်ရဲ့အလိုတော်အပြည့်အဝကိုယ့်ရဲ့အသက်တာထဲမှာရောက်ရှိလာဖို့ရန်အတွက်အဲ့ဒီတန်ရှင်းသောဝိညာဉ်တော်ကိုလက်ခံကြိုးဆိုပြီးတော့အဲ့ဒီတန်ရှင်းသောဝိညာဉ်ရဲ့ဥဆောင်ခြင်းနဲ့တွန်းလောင်းခြင်းနဲ့တန်ရှင်းသောဝိညာဉ်ရဲ့ဖွင့်ပြခြင်းနဲ့သင်အသက်ရှင်မယ်ဆိုလို့ရှိရင်ဟေရှာအခန်းကြီး7အခန်းငယ်2ထဲမှာပြောထားတဲ့အတိုင်းပဲအဲ့ဒီဝိညာဉ်တော်က
ဉာဏ်ပညာကိုပေးမယ်ကြံစီတက်ဆွမ်းနိုင်ခြင်းကိုပေးမယ်ထာဝရဘုရားကိုသိပြီးတော့ကြောက်ရွံ့သောသဘောကိုပေးမယ်နော်ထာဝရဘုရားရဲ့အထဲထဲကနေထွက်ပေါ်လာတဲ့နှုတ်ကပတ်တရားကိုလည်းနားလည်နိုင်စေပြီးတော့လူမြောက်များစွာရဲ့အသက်တာကိုပြန်လည်ပြီးတော့ပြောင်းလဲစေနိုင်တဲ့တကိုးကြီးသောတကိုးနဲ့ပြည့်စုံသောဘုရားသခင်ရဲ့စက်တရေတွေဖြစ်လာမှာဖြစ်တယ်ဒါကြောင့်မို့သင်ရဲ့အသက်တာကိုဘုရားသခင်ထဲမှာစက္ကန့်အနိုင်မှာဝိညာဉ်မိအရှိန်ငြိမ်းနေလားဒီနေ့ပြန်လည်ဖြည့်ဖို့ရန်အတွက်ဘုရားကိုစားငတ်လိုက်ပါဝိညာဉ်တော်ဘုရားတာ၍သုံးလောင်းပါ more I want more of you ခမည်းတော်ဘုရားကတာ၍ပေးခြင်းနဲ့တဲ့ကိုယ့်ဘက်ကတာ၍လူခြင်းနဲ့သူပဲဖြစ်ဖို့လိုတယ်အာမင်ဒါကြောင့်မလို့ဘုရားရဲ့ဝိညာဉ်တော်သုံးလောင်းခြင်းကိုတာ၍ခံစားခြင်းနဲ့ဆိုရင်ဒီနေ့သင်ဆုံးဖြတ်ချက်ချပါသင်ရဲ့အပြစ်တွေကိုနှောင်တရပါအရင်တော့ကဝိညာဉ်တော်ဘုရားကိုမလိုဘူးညှင်းဆန်ခဲ့တဲ့အရာတွေအားလုံးအတွက်နှောင်တရပါဝိညာဉ်တော်ဘုရားကိုနာကျင်စေတဲ့အရာကဝိညာဉ်တော်ဘုရားကိုညှင်းဆန်ခြင်းဖြစ်တယ်ဒါကြောင့်မလို့ဝိညာဉ်တော်ဘုရားကိုနော်ညှင်းဆန်ခဲ့မိတဲ့အရာတွေအားလုံးအတွက်နော်ဒီနေ့မှာတော့ကျွန်တော်နောင်တရပါပြီကိုရဲ့လွတ်လပ်စွာကျွန်တော်အသက်တာထဲမှာသုံးလောင်းခြင်းရှိသမျှကိုခံယူဖို့ရန်အတွက်ကိုတော့ကျွန်တော်စက္ကန့်အနံပါပြီလို့သင်ပြောတဲ့အချိန်မှာဝိညာဉ်တော်ဘုရားအသင်အသက်တာထဲမှာအလုပ်လုပ်တော့မှာဖြစ်တယ်အဲ့တော့အခုကျွန်မခဏလောက်ဆုတောင်းခြင်းတယ်အဲ့တော့ဒီဆုတောင်းချက်ကသင်ရဲ့ဆုတောင်းချက်နဲ့ကိုက်ညီသွားတယ်ဆိုရင်အာမင်ထူပေးစီလိုတယ်သင်ရဲ့အသက်တာထဲမှာပြည့်စုံဖို့ရန်အတွက်ဘုရားသခင်အလုပ်လုပ်နိုင်ဖို့နဲ့ဖြစ်တယ်ခဏလောက်ဆုတောင်းကြရအောင်အသက်ရှင်သောဘုရားဒီနေ့ကိုရဲ့နှုတ်ကပတ်တော်အတွက်ကျေးဇူးတင်ပါတယ်ကိုရဲ့အသက်ရှင်သောဝိညာဉ်ဟာသားသမီးတယောက်ချင်းစီရဲ့အသက်တာထဲမှာအလွန်အရေးကြီးကြောင်းကိုကိုတော်ဖွင့်ပြလို့ကျေးဇူးတင်တယ်ဒီနေ့ယုံကြည်သူတယောက်ချင်းစီရဲ့အသက်တာထဲမှာတော့၎င်းအိုးအသင်းတော်တိုင်းမှာတော့၎င်းအရေးကြီးဆုံးသောလိုအပ်သောပုဂ္ဂိုလ်အသက်ရှင်သောဝိညာဉ်တော်ဘုရားရှင်ဖြစ်ပါတယ်ခေရင်ဆိုးတဲ့ကာလမှာမာနရဲ့လှည့်စားခြင်းတွေကိုနားလည်နိုင်ဖို့နဲ့အသက်ရှင်သောဝိညာဉ်တော်ကိုလိုအပ်ပါတယ်ခေရင်ဆိုးတဲ့ကာလမှာမာနရဲ့ညှင်းဆဲခြင်းကိုခံနိုင်ပြီးတော့ကြော်လွှားနိုင်ဖို့နဲ့အသက်ရှင်သောဝိညာဉ်တော်တကိုယ်ကိုလိုအပ်ပါတယ်မာနရဲ့သွေးဆောင်ခြင်းကိုမလိုက်မိစေဖို့နဲ့အသက်ရှင်သောဝိညာဉ်တော်ထံကသွန်းလောင်းမဲ့ဉာဏ်ပညာကိုပေးတဲ့ဝိညာဉ်ကိုသားသမီးတို့လိုအပ်ပါတယ်နှုတ်ကပတ်တော်ကိုဖုံးကွယ်ထားတဲ့အချိန်ကာလမှာနှုတ်ကပတ်တော်ကိုနားလည်နိုင်ဖို့အတွက်အသက်ရှင်သောဝိညာဉ်တော်ထံကလာတဲ့နှုတ်ကပတ်တော်ကိုသိခြင်းပညာလည်းသားသမီးတို့လိုအပ်ပါတယ်။အော်ဝိညာဉ်တော်ဖခင်ဒီနေ့သားသမီးတို့ကိုရောရဲ့အရှိမရိုးသားစွာနဲ့ဝန်ခံပါတယ်သားသမီးတို့ကိုရောကိုညှင်းခဲ့မိတဲ့အချိန်တွေရှိပါတယ်။ကိုရောကိုလွတ်လပ်စွာဥဆောင်ကမပေးခဲ့တဲ့အချိန်တွေရှိခဲ့ပါတယ်။ဒီနေ့တန်ရှင်သောဝိညာဉ်တော်ဖခင်ကျွန်တော်တို့အပေါ်မှာပြန်လဲပြီးတော့ကိုရဲ့တကိုးတော်နဲ့ပြန်လဲပြီးသုံးလောင်းတော်မူပါ။သားမျိုးပေါ်မှာအရင်မိုးနဲ့နောက်မိုးနဲ့မတူတဲ့ကိုရဲ့သုံးလောင်းခြင်းကိုပြန်လဲပြီးတော့သုံးလောင်းပေးပါအောင်ဘုရားသခင်။နောက်ဆုံးသောကာလမှာတန်ရှင်သောဝိညာဉ်တော်ဖခင်ရဲ့သုံးလောင်းခြင်းနဲ့အတူတူသားသမီးတို့အရှိကိုဆက်လန်းခြင်းနဲ့ကိုရောကိုလိုအပ်တဲ့ဘုရားရှင်ယေရှုခရစ်တော်ဟာတန်ရှင်သောဝိညာဉ်တော်ပါမှပဲအလုံးလုံးခဲ့သူသားမျိုးအသက်တာထဲမှာလေတန်ရှင်သောဝိညာဉ်တော်ပါမှအလုံးလုံးတတ်တော်သူဖြစ်စေခြင်းလုံးကနေရဲ့ဆင်းထဲမှာတန်ရှင်သောဝိညာဉ်တော်ဘုရားနှိုးဆော်တော်မူပါကိုညံကိုအမိမပြုတ်ပဲနဲ့တန်ရှင်သောဝိညာဉ်ရဲ့သုံးလောင်းခြင်းနဲ့ဥဆောင်ခြင်းနဲ့သွားတတ်တော်သူဖြစ်စေဖို့နဲ့အသက်တာကိုဒီနေ့မှာစက္ကန့်အနံပါပြီကိုရောရှိမှချထားပါပြီအပြစ်များကိုနှောင်တရလျက်ဒီနေ့ကိုရောသုံးလောင်းမဲ့အရာရှိသမျှကိုခံယူဖို့နဲ့ပြင်ဆင်ပါပြီဟာလေလုယာတာဝေတုံလောင်းတော်မူပါအထဲထဲမှာဝိညာဉ်မီးနဲ့တာဝေတောက်လောင်စေပါအရင်တော့ကကိုရောကိုရောနဲ့ပတ်သက်လိုက်တောက်လောင်ခဲ့တဲ့အရာတဲ့အခုချိန်မှာတာဝေတောက်လောင်စေပါဘုရားသခင်သူတစ်ပါးကိုပြန်လဲပြီးတော့ပြန်လဲပြီးတော့ဒီဝိညာဉ်မီးတောက်လောင်ခြင်းကိုကူးဆက်နိုင်တော်သူများဖြစ်စေဖို့နဲ့တောင်းလို့အသက်တာထဲမှာကိုရောတုံလောင်းပြီးတော်မူပါစက္ကအနန္နဲ့အလိုတော်ဒီကောင်းကင်ဘုံနဲ့ပြည့်စုံတဲ့ကဲ့သို့သားသမီးရဲ့အသက်တာထဲမှာပြည့်စုံဖို့ရတဲ့စက္ကအနန္နဲ့အခါမှာမနေ့နဲ့နောင်ကလမပြောင်းလဲပဲနဲ့ထာဝရအသက်ရှင်တော်မူသောယေရှုခရစ်တော်ဖခင်ရဲ့မြတ်သောနာမတော်ကိုအမိပြုဆုတောင်းစက္ကအနန္ကြပါတဲ့အဖမြတ်စွာဘုရားသခင်